ဒီနေ့သာသနာတော်နှစ်2555နှစ်ကောသတကရ1383ခုနှစ်ယနေ့ပြာသူလပြည့်နေ့ကဘာသုံးခရစ်နှစ်2012ယနေ့ဇန်နဝါရီလ10ရက်ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်နတ်မောက်လန်းမဂုပဒနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးတွင်ဆင်ကျင်းပါသောဘုဂုပဒနာ10ရက်နေဦးဓမ္မတပင်မှာဇယဝိယာနီမှာကြွရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့ဤသို့ရှင်တရားတော်တန်ခါတော်ရှင်မြတ်များနဲ့တကွအာလုံးသောယောဂီတရားဓမ္မပေါင်းသူတော်ကောင်းတို့ဘဝတန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတဲ့မြောင်းဖောင်ဆွေရောမြောင်းမြတ်ဖြစ်ကြသည့်အာလောစွာယနေ့ယခုဤနေရာဌာနဤတရားပွဲမှာပြန်လည်ဆုံးတဲ့အချိန်ခါမှာဖြင့်အာလုံးသောမြောင်းဖောင်ဆွေရောမြောင်းများကိုကျေးဇူးဆက်လို့သောမေတ္တာစေတနာနဲ့ဤဓမ္မသဘင်ဆင်ဆောင်ရလာခဲ့ကြတာယောဂီများဒီကနေ့ဘယ်နည်းမြောက်သက္ကမောကြီးဒီနေ့ဆယ်ရမြောက်ပြီးသွားပါပြီဟုတ်လားကဲဒီတရားကျင်ရဖွင့်ကြီးတို့နောက်ဆုံးအဲ့ဒါရေစဲသွန်းချအများပြည့်ဝမယ်ဖြစ်ပါနော်နောက်ဆုံးဆိုတော့ဒီစကမ်းပွဲရဲ့နောက်ဆုံးလို့တော့နားလဲပါနောက်ဆုံးဆိုတော့အတွေးချုံမှာစုလို့သတိပေးရတယ်နော်ဆိုတော့ဒီတရားစကမ်းပွဲဤနောက်ဆုံးတရားကြီးနော်အဲ့တော့စကမ်းပွဲဤနောက်ဆုံးတရားကြီးဆိုတော့ဘုန်းတော်တရားတော်တွေအဲစကမ်းပွဲပြီးရင်အိမ်ပြန်ကြမှာပါဘယ်လိုပြန်ကြမှာလဲဘယ်အိမ်ပြန်မှာတော့ရှင်ဘုရားကိုယ့်အိမ်ကိုမပြန်လို့ဘယ်အိမ်ပြန်မလဲလာအောင်မှာပေါ့နော်အိမ်ပိုင်ပြန်မှာလားအိမ်ငှားပြန်မှာလားအစိုးရစကံပွဲဘုန်းကြီးတို့ပြင်မှန်းကျုံနဲ့သွားပြီနှုတ်မို့ရင်လေဘုန်းကြီးတို့ဟောဒီကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေနဲ့ဒီတရားတွေနဲ့မနာရလို့ဒီတရားတွေနဲ့အမှုထုတ်ကြဘူးဆိုရင်အိမ်ပိုင်မှန်းမသိအိမ်ငှားမှန်းမသိနော်ကိုယ်တော်ဘုန်းကြီးတို့ယောဂီများအိမ်ပိုင်ပြန်ပါလားအိမ်ငါပြန်ပါလားသူများကြီးခဏငါနေတာဘာမှပဝင်ညင်းစရာမရှိဘူးရှိရလားကိုအိမ်ပိုင်မှမဟုတ်ပဲနော်အဲ့တော့ဒီနေ့လောကကြီးတခုဘုန်းကြီးဘာမှမပိုင်ဘူးနော်အဲ့ဒီတော့မပိုင်နာဒီကိုအပိုင်ဖြစ်အောင်ကိုကြိုးစားရမှာမဟုတ်လားအခုရေးတာဟုတ်လားတခြားလို့လားကိုပိုင်ပစ္စည်းစုဖို့လားဘုန်းကြီးတို့တက်စကန်တက်စကန်မနေဘူးဗျကိုပိုင်ပစ္စည်းတွေစုလိုက်ကြတာကိုနော်နေစဉ်နေတိုင်းတရားတွေဟောလို့တရားတွေနာလို့အဲ့ဒါတွေကတခြားလားကိုပိုင်ပစ္စည်းတွေလားဘုံပြိုင်ဘုံဆိုင်ပစ္စည်းလားကိုပိုင်ပစ္စည်းလားကိုပိုင်ပစ္စည်းတွေကိုစုတယ်ဆိုတာကတရားဓမ္မတွေကလားအဲလူညံ့လို့လားလူတော်လို့လားတနည်းအားဖြင့်ဘုန်းကြီးတို့လောကစကားနဲ့နည်းနည်းပြောကြအောင်လားလူလဲတွေမို့လို့ပေါ့ဗျာပါရီမို့လို့ဩဒီစကားပြောတော့စော်ကားသလိုဖြစ်နေတယ်ခင်ဗျားတို့လူလေတွေဆိုတော့လေဘုန်းကြီးเจ้ามาဘုန်းကြီးเจ้าတကာကြီးတရားသူတို့မနေသောရတာပထမဦးဆုံးဘွယ်တသိရတဲ့เจ้าတကာကြီးအလှူတန်းလဲအမတန်ဝါသနာပါတယ်အလှူဖြစ်တထေးဖြစ်တယ်ဆိုတဲ့ဆောင်းမုန်းနဲ့ကိုသူလုတ်တဲ့ပုဂ္ဂိုလ်ပါမကြမကြလဲကောင်းမှုကုသိုလ်တွေလုတ်အဲ့ဒါဘုန်းကြီးเจ้าရေသက်ချပွဲတခုလုတ်တော့ဟိုကနေပြီးတော့เจ้ามาจีเดียวลูกจีกระโดดเดียวก็ลาတော့ยินแลยินนี่တယ်တုတ်ဆက်တယ်ကဲကြွပါကြွပါလူแลมาจีရဲ့တဲ့ဟောသူနှုတ်ဆက်တာเนาะဗါတဲ့လဲတက္ကမကြီးတွေ့ကြည်သံတက္ကမကြီးတို့เนาะဒီစကလုံးကပြောလိုက်တော့ကိုကလာတာကဆိုင်နဲ့ဂိုက်နဲ့စတိုင်နဲ့လာတဲ့ဟဲ့လားအကြည့်ကဲလာအဲ့ဒါကြောင့်မလို့မိတ္တကောလူแลมาจีကြွပါတဲ့ဆိုတော့ညက်နာပြဲ့သွားရောတည်သွားတယ်ညနာပြည့်ချက်ချင်းကျင်လိုက်တယ်ဒီလိုပါညီမကြီးတဲ့ညီမကြီးလည်းကြောက်မှတဲ့အကိုကြီးလည်းကြောင်းတကပါပဲတဲ့အဲ့ဒါတည်းသူမစားမတော့မူဖဲနဲ့အဲ့ဒါတည်းဒီမှာသူ့လှူနေတာတဲ့လှူတာတို့ကကိုယ့်ဘုကိုစုသွားတာတဲ့လှူတာသူများဘုလားကိုယ့်ဘုလားကိုယ့်ဘုကိုစုတဲ့ပုဂ္ဂိုလ်တရားလဲလို့กว่าတယ်ဟောသူပြောတဲ့တကနော်ဘာဖြစ်လို့လဲလို့ပြင်းညံ့လို့လားလဲလို့လားအဲ့တော့အကိုကြီးလဲလူလဲကြီးกว่าတယ်ဟောဖြေတာဖြေတာအကိုကြီးလဲဘာလဲလူလဲကြီးတဲ့ညီမကြီးလဲဘာလဲလူလဲမကြီးတဲ့ရှင်ရောရှင်လား
အခုဘုန်းကြီးတို့နှစ်ဦးဓမ္မတပင်လေဟလားအခုတရားလာအထုတ်ကြတဲ့ဒကာကြီးတွေဘာကြီးတွေတော့လူလေကြီးတွေဒကာမကြီးတွေဟောဟောဒီကဆရာတော်ဘုရားကြီးတွေဟောလူလေကိုတော်ကြီးတွေဘုန်းကြီးလေကြီးတွေပြောလူမလဲပြောနဲ့ဟမ်ဘုန်းကြီးလေကြီးတွေကြော့မတွက်နဲ့အမလေးဘုန်းကြီးလေကြီးတွေမဟုတ်လို့ဒီမှာအဲတန်ခါသမောတက်ထိုင်နေတာကြော့မတွက်နဲ့နော်အဲ့ဒါသူများအတွက်လုပ်တာလားကိုယ့်အတွက်ကိုလုပ်ရတာလားအဲ့ဒါဒီမှာကိုပိုင်နာဗျာနော်ဘုန်းကြီးတို့လည်းအခုဟိုကြွားတာတော့မဟုတ်ပါဘူးဟောဒီမိုးကိုရိပ်သားရဲ့ကျေးဇူးနဲ့အောင်စားဆရာတော်ဆိုတာယနေ့ကဘာကြော်လာတာပါဘုန်းကြီးကဘာပတ်နေတာကကိုအစွန်းစားတစ်ခုမှမပါဘူးမိုးကိုဆရာတော်ဖျားကြီးရဲ့ဟလားအတန်တော်ညာတော်ခေါင်းပေါ်တင်းတော့ဘယ်နေရာတော့တော့မျက်နှာမငယ်ဘူးဗျဒီမှာတရားတွေပါတာလေဆရာတော်ကြီးတရားတွေဘုန်းကြီးတို့ခေါင်းပေါ်တင်သွားတာကိုဆုံးစားနဲ့ဘာမှမလုပ်နိုင်ဘူးဘာမှမလုပ်နိုင်ဘူးအခုဘုန်းကြီးတို့လည်းပဲဟလားအမြဲတမ်းစောင့်လို့လုပ်လို့တာဘုန်းကြီးကကြောင်ဆိုလဲအခုအစအစာအုပ်ပေါ်50ကျော်လောက်ရှိပါတယ်တခုမှကိုနဲ့မဆိုင်ဘူးဒီကပြန်သွားရင်ကိုနေရာလေးကိုဖျားလေးတစ်ချက်ဆရာကိုကတို့ခွေနေရမှာကိုနဲ့မဆိုင်ဘူးလေဆိုင်ရလားဆိုင်ဘူးဟောဒီကနေ့ဘုန်းကြီးတရားတွေဟောတဲ့ကုသိုလ်တွေဒါကိုပိုင်နေနော်အခုဒီမှာဘုန်းကြီးတို့လှူတဲ့တန်းနဲ့ဒါနကုသိုလ်တွေဘာတွေလဲကိုပိုင်နေဘုန်းကြီးတို့ခုယောဂီတွေဆယ်စကံပွဲလုံးနှစ်ရောညရောအချိန်ကြီးအားမထုတ်ဘူးလားဗျာအဲ့ဒီအားထုတ်တဲ့ကုသိုလ်တွေကသူများပိုင်တာလားကိုပိုင်တာလားအဲ့တော့ကိုဘို့ကိုလို့ယူတဲ့ပုဂ္ဂိုလ်တွေကလူညံ့လို့လားလူတော်လို့လားလူမလဲတာလားလူလဲတွေဘို့လို့လားလူဆိုလဲလူလဲတွေဘုန်းကြီးဆိုလဲဘုန်းကြီးလဲကြီးတွေဒီလိုပဲပြောရမှာရှင်းရှင်းလားအဲ့ဒါတည်းကသူများတွေ့လားကိုတွေ့လားအေးဒါကြောင့်မဘုန်းကြီးဆယ်စကံပွဲကိုလှုပ်တဲ့ကုသိုလ်တွေနည်းနည်းတော့မဟုတ်ပါဘူးရှင်းပြီနော်ဒါကြောင့်လည်းပဲဒီနေ့ဘုန်းကြီးတို့ဒီမှာအခုအဖွဲ့ချုပ်ရဲ့ဂုံကြီးသူဆိုတော့ဘုန်းကြီးတို့ဆက်လို့မကုန်နေပါဘူးနော်ရှေ့ရှေ့ဒီမှာရှိတဲ့ဟလားအဖွဲ့ချုပ်ကြီးအကျိုးဆောင်ကြီးတွေနော်ကျောင်းတကားတွေကျောင်းပါတွေသူတို့ရဲ့စေတနာမြတ်တာနဲ့မဂ္ဂဥပဒနာဆိုတာကဘာကျော်လာတာလေဗျာနော်မဂ္ဂဥပဒနာဆိုကဘာကျော်လာတာသူတို့ရဲ့အခြေစိုက်မှုကြောင့်နော်အခုဘုန်းကြီးအောင်ဆန်းရိပ်သားဆိုတော့မဂ္ဂဥပဒနာအဖွဲ့89အောင်ဆန်းရိပ်သားလို့ပေါ်လာတာကဟောဒီအဖွဲ့ချုပ်မရှိအောင်ဆန်းရိပ်သားဆိုတော့မရှိနိုင်ဘူးကောင်းဒီဌာနကမိခင်ဌာနဘုန်းကြီးတို့ငွေထုတ်တဲ့ဌာနအမနာကျေးဇူးကြီးတဲ့ဌာနကောင်းဒီဌာနနဲ့ပတ်သက်တဲ့ထိကြိုက်မဲ့ဟလားအမူအရာဒီအပြောဆိုလေးလောက်ရတဲ့ဘုန်းကြီးတို့လုံးဝမလုပ်ရမလဲရှောင်ရမယ်မရှောင်ရင်အရိတ်နေအခက်ချိုးသလိုဖြစ်မှာပေါ့ဘုန်းကြီးတို့သိဆင်ကြရတာပေါ့နော်အဲ့ဒါဘုန်းကြီးတို့ဆင်ကြရတော့ယောဂီတို့လည်းမဆင်ကြရဘူးလားဆင်ကြရတယ်ကျေးဇူးမကန်ကောင်းဘူးကျေးဇူးကိုဒကာဒမတွေဟုတ်လားမချိုးဖောက်ကောင်းဘူးနော်ချိုးဖောက်ရင်ပြစ္ဆုတ်ပံတန္တရဘယ်မှာလာကောင်းတော့ညောင်မလဲဒါလည်းပဲခွန်ကြီးတို့ပြန်ကန်ပြီးအလေးအနက်ထားပြီးတော့သတိပေးရတာပေါ့ဗျာမသိလို့ပြောတာလားသတိပေးနေတာလားခွန်ကြီးတို့တဲ့အားလုံးတက်ကြွနားလေတဲ့ပညာတတ်ကြီးပါပဲသို့တော်လည်းပဲဟုတ်လားအဲသူတော်စင်းလေးဆိုတာသတိဖြစ်ကလေးပညာရှိသတိဖြစ်ကလေးဆိုတာမျိုးဟုတ်လားသတိဆိုတာတိုးနေတူမပေးရဘူးလားဒီလိုတိုးနေတဲ့သူတို့သတိပေးနေတာကတရားဓမ္မကြီးတကယ်တကယ်ဆိုမြတ်တာတတ်ပါပဲ။ဘာတက်လဲ။တယောက်နဲ့တယောက်ဟုတ်လားတခုခုဖြစ်မှဆိုးတယ်ဒါမေတ္တာစေနာနဲ့ဟုတ်လား။ဟုတ်လားမကောင်းတာတွေမဖြစ်စေချင်ဘူးကောင်းတာတွေကိုဖြစ်စေချင်တာဒါပါတယ်လေ။မေတ္တာတတ်တယ်။အဲ့ဒီမေတ္တာတတ်နဲ့တယောက်နဲ့တယောက်ဘာပဲဖြစ်ဖြစ်တရားဓမ္မတွေသတိမပေးရဘူးလား။သတိပေးရပါတယ်။အေးဒီမှာရှိတယ်ဟုတ်လားဘုန်းကြီးတို့ဥစည်းကိုဆောင်ဖြစ်တဲ့အကျိုးဆောင်ဟုတ်လားကျောင်းတကအကျောင်းမာရီယာတို့ထွတ်တော်လို့ဒီမှာရှိနေတဲ့ဘုန်းကြီးတို့ကကျေးဇူးရှင်ဆရာတော်ဘုရားကြီးတွေနိုင်ငံကဆရာတော်ဘုရားကြီးတို့တို့တဲ့ကိုယ်တိုင်ကြည်မှုပြီးတော့တို့တရားတွေဟောပေါ်ညွှန်ကြားလို့ဘုန်းကြီးတို့လည်းတဆင့်တဆင့်နာခံမှတ်သားပြီးတော့လည်းပဲယနေ့မုဂ္ဂဥပဒနာဆိုတာကိုတဆင့်ပြန်ပြီးတော့ဓမ္မဒါနာပြုနိုင်နေတာပေါ့နော်။ဟိုးရှိပိုင်းဆိုတော့ဘုန်းကြီးတို့ဟုတ်လားကျေးဇူးရှင်ဖြစ်တယ်ဒီမှာနော်။ဆရာတော်ဥက္ကဋ္ဌတို့ဆရာတော်ဥဒ္ဓနိတတို့ဆရာတော်ဥဒ္ဓမသားတို့ဒါဘုန်းကြီးတို့အသက်ရှင်ကျေးဇူးရှင်ကြီးတွေပေါ့နော်။ဒီဆရာတော်ဘုရားကြီးမြတ်ကိုဘုန်းကြီးတို့ကအမြဲတမ်းဥထိတ်ထားပြီးတော့မှဒီလိုတရားတွေကိုဟောကြားရတာကိုအဲ့တော့ဘုန်းကြီးတို့ရိုးသားဝန်ခံရရင်လေကိုညာနဲ့ကိုဟောတာတလုံးမှမရှိဘူး။ကိုညာနဲ့ဟောတလုံးမှမရှိဘူး။ဆရာတော်ဘုရားကြီးဟောတာကိုမှတ်ပြီးတော့မှကိုယ်တိုင်းလဲတရားနာကိုယ်တိုင်းလဲအထုတ်နေပေါင်းမြောင်မြောက်သွားလေ့ကျင့်လာတဲ့ခါကျတော့အော်ဒီသဘောတရားတွေကဒီလိုပါလားဆိုတော့သဘောပေါက်သွားတာပေါ့ဗျာဒီကြိမ်နှစ်ကြိမ်နဲ့တော့သဘောပေါက်နိုင်မှာမလားအကြိမ်ပေါင်းမြောင်များစွာလေ့လာပွားများအထုတ်နာကြလာတဲ့ခါကျတော့သဘောတည်းဉာဏ်ရှင်းသွားတာပေါ့အဲဒါကြောင့်သဘောတည်းဉာဏ်ရှင်းမှာသဘောဟုတ်မှာလောကဒါကြောင့်ဘုန်းကြီးတို့ဟုတ်လားသင်္ဍဆရာတော်ဘုရားကြီးများဖြစ်ကြလက်ဟဲ့လားဆရာတော်ဥဒမသာရဆရာတော်ဥဒိနေတာတို့ဘုန်းကြီးတို့ကိုဆုံးမသွားတဲ့ဇာတ်လေးကဂုထီကြားရောက်ပါတယ်။ကိုတော်တို့ပလင်မောတက်ရင်တော့တရားကိုပိုင်ပိုင်နိုင်နဲ့အထုတ်ပြီးမှတက်ပါဆိုတဲ့ဇာတ်ကယနေ့အထိအောင်အသေးဆွဲနေတာ။ပလင်မောတက်မယ်ဆိုလို့ရှိရင်ဗါတယ်လေ
အပိုင်အားထုတ်ပြီးမှတက်ပါတဲ့အားမထုတ်ဘဲနဲ့မတက်ပါနဲ့ဆိုပြီးတော့အဲ့ဒီလိုဆုံးမဘူးတဲ့ဒီတော့ဟိုတုန်းကဆုံးမတော့နားတဲ့တန်မှန်ပေါ့ဗျာတကယ်ပြင်ပေါ်ရောက်တဲ့ခါကျတော့မှဩဆရာသမားမြတ်အမျော်မြင်ကြီးကြီးနဲ့ဆုံးမလိုက်တာဆိုတော့ဘုန်းကြီးတို့ယနေ့တော့ကိုရွေးဖြစ်ပါတယ်ရှင်းရရှင်းလားကိုကိုတိုင်ရှင်းမှလင်းမှလည်းပဲတကယ်တမတွေကြံတဲ့ယောဂီတွေကိုရှင်းအောင်လင်းအောင်ကျေးဇူးပြုနိုင်မှာပေါ့သဘောပါပြီဟုတ်လားကဲဒီတော့ဒီအကြောင်းအရာတွေပြောမယ်ဆိုရင်လည်းဘုန်းကြီးတို့မဆုံးနိုင်ဘူးပေါ့နော်ဒီကနေ့ကဘုရင်ပြောလို့ပဲခက်ကွင်းပြင်ရနဲ့ရွာရွာတိတိရောက်ဆလိုပဲခုပဲ၄နာရီရထိုးတော့မှာတရားပွဲရလည်းနောက်ဆုံးပွဲကိုကလည်းပြန်ကန်နီးရပြောရပြီပြောခြင်းအဲ့တော့ဓမ္မကိရိယာတွေအတ္တိနဲ့တူပါတယ်တော့အချိန်မရှိတော့ဘူးဆိုလေပြောခြင်းနေအချိန်လွတ်ရတယ်ဆိုလေပြောခြင်းနေပရိသတ်ကတကြွကြွဖြစ်လေပြောခြင်းနေဟောခြင်းနေအဲ့ဒါဘာနဲ့လုပ်မလဲဗျာဒီဝါဒနာဆိုစွန့်မှာမရတာကြီးကိုလည်းကြည့်လေးနိုင်ထိုးတော်မယ်ဆက်ရတရားကိုဒီမစရသေးဘူးဒကာဒမတွေအထုတ်ကပြင်ပြီးနေပဲနဲ့လုံမလဲအဲဘုန်းကြီးလည်းမဟုတ်ပဲနဲ့ဆင်းပြန်မှပဲဖြစ်တော်မယ်ထင်တယ်ဒီလိုတော့လည်းမဖြစ်သေးဘူးဟောဆိုဟောရလဲဟောရအောင်မှာဟိုရှင်းပြီနော်ကဲအဲ့တော့ဘုန်းကြီးတို့ဒီတရားဟောပြတာနဲ့ရေသက်ချမယ်နော်ရေသက်ချပြီးတော့ဘလူးမှတော့တားထားမယ်ဟုတ်ပါဘူးဓမ္မရေဗျာနော်ဒါကြောင့်မလို့ဘုန်းကြီးတို့ရိတ်တာကပြန်ရင်ရိတ်တာရောက်ရင်ဘုန်းကြီးတို့အသက်ရှည်တယ်နော်ဗားတယ်လေအသက်ကိုရှည်တယ်အသက်ရှည်တယ်ဆိုတာတရားတွေအားထုတ်လို့ရှည်တာကောက်ပြောတာမဟုတ်ပါဘူးဒါတော့အထူးပြောစရာမလိုဘူးနော်နှလုံးအေးကြရင်အသက်ရှည်တယ်အကြောင်းမရဘူးလားဘာကြောင့်အသက်ရှည်လဲလို့ဆိုတော့စိတ်တွေကရိတ်တာရောက်ရင်အနှစ်20လောက်30လောက်ပြန်ငယ်ငယ်သွားလို့ခုပဲယောဂီတို့လည်းပြန်လာတော့မသာတခါတည်းသူ့တဲ့ငါအစိုးကြီးအထုတ်ထုတ်နေတာဘာဖြစ်သွားတာလဲခလေးဖြစ်သွားတာအဲ့ဒါကြောင့်အသက်ရှည်တယ်ပြောတာမကြမကြရိတ်တာဝင်ခုလဲကိုယ်လည်းပဲဘုန်းကြီးတို့ဒကာဓမ္မတွေဖြည်းဖြည်းသက်သာသွားခလုတ်ကတိုက်ဟုံးမယ်နော်တရားပြီးတဲ့ခါမှာဘုန်းကြီးတို့လည်းရေးတာဘုန်းကြီးတွေဆိုတော့အကုန်လုံးသိပဲအကုန်အချတာစသည်ဆိုသလိုပဲမလွယ်ဘူးတကာလေးဘုန်းကြီးရေးတာဆိုရင်လည်းပြန်တော့မယ်ဆိုတော့ဘုန်းကြီးကြောင်းတကာကြီးဘုချက်လည်းသူမလုံနိုင်ဘူးသားတွေသမီးတွေမြေးတွေအကုန်လုံးပို့တာယောဂီ2000ကျော်ဆိုလည်းအိမ်ထိကားနေလိုက်ပို့တော်တော်ကြာယောဂီဟိုအထုတ်ကြံသွားဒီအထုတ်ကြံသွားတယ်တရားဒီတော့ယောဂီကိုယောဂီတွေဆိုရင်းနေလူတွေဆိုနည်းနည်းပေါ်ပြောတယ်ဩဗျာလို့ခေါ်လိုက်ရတဲ့ဘုန်းကြီးကလည်းဆယ်လုံးလုံးသိလူမျိုးပါတယ်ခုခရရတော့အထုတ်ကြံသွားတယ်လေလို့ပေါ့ကဲအဲ့ဒါတခြားပြစ်သွားလားတတိမိသွားတာလားခုပဲထတ်တယ်လေပြောတယ်အထုတ်ကြံသွားတယ်ဆိုတော့မခက်ဘူးလားကဲအဲ့တော့ဘုန်းကြီးတို့အဲ့ဒါမိတပါးတွေဆွေမျိုးတွေလည်းတတိထားနော်အထုတ်မကြံစေနဲ့အထုတ်ကြံရင်ဘာဖြစ်သွားတာလဲမိတာအထုတ်ကြံဘာဖြစ်လဲပမာတော့မိစုတော်ဗရန်နဲ့လာပြီနော်ပမာတော့မိစုတော်ဗရန်ဆိုတာဘာလဲမိလျော်ခြင်းသည်သေးမဲနိုင်ငံတို့ယောက်ျောင်းပဲဓမ္မပဒဒေသနာလေးဥဋ္ဌိထားသားမှာမိယာမာလာတတိရှိယာမာလာဒါကြောင့်အပမာရောအမတံဗဒံပမာရောမိစုနောဗဒံအဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေမမိယာမာလာမိယာမာလာမမိနဲ့မမိမလျော့မပေါ့မစားတော့တတိတရားနဲ့နေခြင်းနိဗ္ဗာန်တို့ယောက်ျောင်းပဲဆိုတော့ကဲဘုန်းကြီးတို့ယောဂီများတည်တည်ကြကြစဉ်းစားကြည့်အပယ်သွားဖို့လားနိဗ္ဗာန်သွားဖို့လားနိဗ္ဗာန်သွားခြင်းနဲ့ဆိုလို့ရှိရင်အချင်းရှိသည်တတိရှိဖို့ပြန်လာတော့ပြန်လာပေါ့ဗျာနော်ကဲဒီတော့ဘုန်းကြီးဒီကနေ့ဒကာဓမ္မတွေကိုနောက်ဆုံးဒီကုန်းကျုံအနေနဲ့ဟောကျင်တာကတခြားမဟုတ်ပါဘူးဟောမယ်တရားကလည်း3နာရီ4နာရီဟောရမယ်တရားအခုအချိန်ကလည်းပဲ나이ဝဲရှိတယ်ပဲနဲ့လုံမလဲဖြတ်ဟောမယ်ဖြတ်ပဲဟောရတော့မတတ်နိုင်ဘူးတခြားမဟုတ်ပါဘူးဆရာတော်ဘုရားကြီးဟောသွားတဲ့ဘုန်းကြီးတို့ဒီအဖွဲချုပ်ကထုတ်တဲ့စာအုပ်လေစာမျက်နှာစာဦးနံပါတ်19နောက်ပိုင်းနဲ့20အစာပိုင်းမှာပါတဲ့နော်ဝိသုဒ္ဓိတရားကိုအခြေပြုပြီးတော့ဘုန်းကြီးကဒီနေ့ဏိကုံးချုပ်ဟောပြီးမှာပါဘုန်းကြီးညာနဲ့ဟောတာမဟုတ်ဘူးဆရာတော်ဟောသွားတာနော်စာဦးနံပါတ်19နဲ့20 19ရဲ့နောက်ဆုံးနဲ့20ရဲ့အစာပိုင်းလေးပေါ့နော်အဲ့ဒီစာဦးကြီးဒီမှာဘုန်းကြီးတို့ဟုတ်လားဆရာတော်ပြည့်ဟောသွားတာလည်းရှိတယ်အဲ့ဒါကိုအခြေပြုပြီးတော့ဘုန်းကြီးဟောမှာပါအဲ့ဒါကိုစာနဲ့ပြောလိုက်တဲ့အခါကျလည်းမူလပါဏာသပါဠိတော်လို့ဆရာတော်ကပြောသွားလို့ဘုန်းကြီးတို့အဲ့လိုလေးမှတ်ထားရည်တာတကယ်တော့ဒီနေ့ဟောကျင်တဲ့ကရထဝိနိတာတုတ်ကိုအခြေဟောပြီးဟောမှာပါဘာအခြေခံဟောမှာလဲရထဝိနိတာတုတ်တန်ဆိုတာကတော့ညီမလို့ဆိုတော့ယထာတရားပေါ့ဗျာယထာတရားကဘုန်းကြီးမိုးကယောဂီတွေအမြဲနာဘူးကြတယ်ဒါကြောင့်အမြဲနာပြီးတဲ့တရားကိုပြန်ဟောမယ်ဆိုတော့အောင်ဆန်းဆရာတော်ကိုညံနေကိုဟောတာမဟုတ်ပါဝန်ခံထားတယ်နော်အဲ့ဒီတော့ကောင်းပြီအဲ့ဒီတရားရဲ့စတင်ဖြစ်ပေါ်ပုံလေးကိုဘုန်းကြီးတို့ခက်ကြွတ်တွတ်ကလေးပဲသွားကြအောင်နော်မြတ်စွာဘုရားကိုရောမြတ်ကြီးတာဝတိရွှေပြည်ဇေတွန်ရွှေပြောင်းသရင်သုံးတော်မူတဲ့ခါတဲ့နော်
ကရင်ဝါလာကျွတ်ပြီဆိုတာနဲ့တပည့်နဲ့တရားတော်မတွေတပည့်ယဟန်ကြီးကနေပြီးတော့လာလာပြီးတော့ကတော့ကြတာပေါ့နော်အဲ့လိုကတော့တဲ့ခါမှာဟလာအဲ့ဒီမှာအမျိုးမျိုးဟုတ်လားတရင်ကျွတ်တဲ့ခါကျမြတ်စွာဘုရားလမ်းပြီးတော့ကတော့ကြကတော့တော့တမိုးတွင်းလုံးကိုယ်ဟန်ကိုအာထုံနေတဲ့တရားတွေကိုရှင်သားတို့ဟလာတပ္ပယာရိညတရဲလာမြတ်စွာဘုရားလာကတော့တဲ့ခါမှာဖူးမြော်တဲ့ခါမှာမြတ်စွာဘုရားကမေးတယ်တပ္ပယာညတရဲလာလို့မေးတယ်တရားတော်မတွေဘာမေးတာလဲတပ္ပယာမြတ်တရဲလာဆိုတော့အစတ်တရံလူလူပြောတော့အစဉ်ပြေကြရဲလာကွာနော်ဟလာဘုန်းကြီးအရာပြောပြောရင်အစာဘူးအစဉ်ပြေရဲလာနေဘူးအစဉ်ပြေရဲလာအချင်းကြီးရောတင်းမြရဲလာနေရာထိုင်အရေးအဝါသာရောဟလာအစဉ်ပြေရဲလာပေါ့နော်ကြောက်တော့မို့အရေးအဝါသာအစဉ်ပြေလာဆိုတော့အဝါသာတပ္ပယာပေါ့ဗျာဟလာစွန်ဒီဘာဒီအစာတော့အစဉ်ပြေဘောဓနာတပ္ပယာပေါ့ဗျာနော်ဟောဒီတော့အချင်းကြီးရောအစာတရားမင်းတို့ရန်ဒီဘာဒီခြေသေးလာပေါ့အဲ့ဒီဒါလည်းမေးရသေးတာပဲဗျာနော်အဲပုဂ္ဂလသဘာယပြောနော်တော့တရားထုတ်တဲ့ခါမှာသဘာယမျှတာဖို့အရေးကြီးတယ်တရားဓမ္မတွေရှင်းရရှင်းလားဘောဓနာသဘာယမမျှတရင်လည်းပဲတရားထုတ်လို့မရဘူးနော်အခုဘုန်းကြီးတို့ရိတ်သားမှာဘောဓနာသဘာယမျှသလားမမျှဘူးလားဘုန်းကြီးကဘာစိတ်ကူးတစ်ခုရှိလဲဆိုတော့နောက်တော့ဒီအဖွဲ့ချုပ်လူကြီးတွေတော့အကြံဉာဏ်ပေးဦးမယ်လေဘောဓနာသဘာယမျှတယ်မမျှတယ်ဆိုတော့လက်တွေ့ပြအောင်ယောဂီတွေဟိုမှာတရားဝင်တော့ပဲဆိုပေါင်ချိန်မှတ်ပြန်တော့မယ်ပေါင်ချိန်မှတ်အဲ့တော့ပေါင်ချိန်နေတွုံးရင်ဒီယောဂီတရားအမထုတ်ဘူးပြောမယ်သူတို့ဆိုတော့ရှော့စားကုန်တော့မှာဒုက္ခပဲအတိတ်ပြန်ဟုတ်လားတကယ်တကယ်ပေါင်ချိန်မှတ်ရင်ဒကာဓမ္မတွေပေါင်ချိန်ရော့သွားမှာလားတွိုးလာမှာလားကဲဘယ်နဲ့လုံးမလဲသဘာယမျှသလားမမျှလားတော့မေးမနေနဲ့ဗျာဒါတကယ်တော့ဒါတဘာဝကြကြလေအဲ့ဝင်တာတရားမကောင်းဘူးလားအေးအဲ့လိုဆိုဘာဖြစ်လဲပို့ပြီးတော့ကြိုးစားရပါသဗ္ဗယမျှတယ်တဘောဓနာသဗ္ဗယမမျှရတရင်လည်းပဲဘုန်းကြီးတို့ဟုတ်လားဒါအတရားအထုတ်လို့မရဘူးအဲ့တော့ဘောဓနာသဗ္ဗယမျှတာချင်းနေဘုန်းကြီးတို့တရားတော်မတွေတရားရမယ်အင်္ဂါတွေမှာအထောက်မှမရဘူးလားကဲဗျာပုဂ္ဂလသဗ္ဗယမမျှတရင်ရောတရားအထုတ်လို့ရပါမလားကြောင်းဘူးလို့အများနဲ့အထုတ်တဲ့ခါမှာသတိထားကိုယ့်ကိုအမြဲတမ်းသိခံရတယ်နော်ဘာတိဘာဖြစ်လဲသိခံရတယ်ဒီတော့ဘုန်းကြီးတို့တရားထုတ်တဲ့ယောဂီများသိခံရမှာမှားလဲသိခံရမယ်မှန်လဲသိခံရမယ်ဗျ။ဘာလဲလဲ။ Hello ဟာငါကမှန်တယ်ဟာမှန်လဲသိခံရမယ်လေ။ဟာမှားတယ်မှားလဲဘာဖြစ်လဲ။သိခံရမယ်ဒီတော့ဘာပဲဖြစ်ဖြစ်ဘုန်းကြီးတို့သူတော်ကောင်းတွေလက်နဲ့ဒီတခြားလားသိခံခြင်းလား။အဲနေရာတကသိခံရင်ပြန်လာရင်အရှုံးပေးနှလုံးအိတ်တဆိတ်ဆိုသလိုနေရာတကတယောက်နဲ့တယောက်ဘာလို့ ਆ မလဲသိခံရမယ်ခွင့်လို့ရမယ်တိမခန်းနိုင်ခွင့်မလို့နိုင်ဘုလို့တရားတော်မလေးတခုတွေအန်တင်းနေပြီလေအဲ့ဒါအိမ်ပြန်သွားတခါပါသွားရေရိတ်တာတော့ဘသူကငါဘာပြောလိုက်တာဟာခင်သွားပြီမေတ္တာဗုဒ္ဓဖြစ်ပြီရှင်းရှင်းလားအဲ့တော့ကိုယ်စိတ်ထဲမှာအခမ်းမတင်တာဒီမှန်သမျှတခါတဏှာလေးတခါလို့ရမလားရှုပြရမလားဖြစ်ဖြစ်သာရှုလိုက်နော်အဲ့ဒီအခါကျတော့ပုဂ္ဂလသဘာယမြင်ညှ့ရဘာမှမရှိဘူးအဲ့တော့တယောက်နဲ့တယောက်မေတ္တာနဲ့ဆက်ဆံရမယ်ဗျာတခါတလေကြတဲ့ပုဂ္ဂလသဘာမမြတ်တိုင်းကိုယ့်အကူလမ်းလေးလျှောက်လို့မြင်များလျှောက်တော့ငါအဆောင်လျှောက်သလားဆိုတာဖြစ်တယ်။သူ့အကူဒီမှာလေချောင်းရောက်လို့ချောင်းဆိုးလို့ဆိုလို့တဲ့ငါအဆောင်ထွေးသလားဖြစ်တယ်။ပုရုဇဉ်တခါတော့မတွေလွယ်ပါမလား။မလွယ်ဘူးအဲ့ဒါကြောင့်မြတ်စွာဘုရားကခြေသားတို့သဘာရည်မြတ်တာရည်လားလို့ဒီလိုမေးရတာဗျ။နော်အဲ့တော့မှအရှင်ပြသဘာရည်မြတ်တာတယ်ဘုရားဒီတော့မှမြတ်စွာဘုရားကိုတော့ဟုတ်လားဒီပြေတကကိုယ်ဝင်လေးလျှောက်တယ်ဒီပြေတော့ကတော့သောတာပန်ဖြစ်ပြီးဒီပြေတော့ကသရဏဂံဒီပြေတော့ကအနန္တဒီပြေတော့ဘုရားယဟန္တာဖြစ်သွားပြီဘုရားအေးဝမ်းမြောက်ဝမ်းသာဖြစ်တယ်မြတ်စွာဘုရားသာဓုခေါ်တာပေါ့နော်အေးအဲ့ဒီတော့မှမြတ်စွာဘုရားကိုလိုမြတ်ကြီးကမေးတယ်ဒီခါဒီဘုရားကလည်းသားတော်ပေါင်းညောင်များစွာဟုတ်လားယဟန်တော်ဒီလာတဲ့ခါကျတော့ဟုတ်လားဘသူဆရာဘသူဒီပဲဆိုတာလည်းမေးတယ်ကဲကွာတဲ့မင်းတို့ရဲ့ဆရာကဘသူလဲတဲ့ခြေသားတို့ရဲ့ဆရာဘသူလဲတဲ့လို့မေးတာကိုအဲ့တော့အချို့ယဟန်ကြီးကလည်းတပည့်တော်တို့ဆရာကဘုရားဟာအရှင်သာရိပုတ္တရာမင်းအရှင်သာရိပုတ္တရာရှင်မောက္ခမင်းရှင်မောက္ခမင်းလို့ပြောတာကိုအဲ့ဒီမှာအချို့ယဟန်တို့မေးလိုက်တဲ့အခါကျမင်းတို့ဆရာကဘာလုပ်လဲလို့ဆိုတဲ့အခါတော့အရှင်ပုံနာပါတဲ့ဘုသူတို့မင်းတို့ရဲ့ဆရာဘာလုပ်လဲလို့မေးတော့ဘုသူတဲ့လေအရှင်ပုံနာပါတဲ့နော်အရှင်ပုံနာရဲ့တပည့်တွေဟုတ်လားဒီလိုဖြစ်ရင်ကွာတဲ့မင်းတို့ဆရာကမင်းတို့ကိုဘယ်လိုများဆုံးမလေးဆုံးမတာရှိပါတလဲတဲ့ဆရာကိုမေးပြီးဒီကားတမတွေဘုသူမေးတာလေတို့မေဆရာကိုမေးတာဒီအရေးမကြီးလို့လားအရေးကြီးလို့လားယောဂီတို့ကလည်းဆရာမေးလိမ့်မယ်နော်ကဲဒကာဓမ္မတွေကိုပြိမဲ့ခင်ဗျားတို့ဟုတ်လားဥပဒနာအထုတ်တာဘယ်ရိတ်တာမှလဲဆိုရင်မောဂိတ္တမှာမိမိတို့ကမ္မထမ်းဆရာကမောဂုတ်ဆရာတော်ဘုရားကြီးဘုသူတို့ဩမင်းတို့ဆရာကဘယ်လိုလဲဆိုရင်ဘယ်လိုပြောမလဲ
မဟုတ်ဆရာတော်ဘုရားကြီးဩဒါမဟုတ်ဆရာတော်ဘုရားကြီးရဲ့တပည့်တွေယောဂီတွေဒီလိုမဟုတ်ဘူးလားအေးကိုလည်းပဲဘုန်းကြီးတို့ဟောမှာယဟန်တော်တွေမေးတကမင်းတို့ဆရာကပြောအရှင်ပုံနာပါဘုရားအဲ့ဒါဥပုံနာပေါ့နော်အေးအဲ့လိုဆိုရင်တဲ့ခြေသားတို့ဆရာကဘယ်လိုဆုံးမလဲဆုံးမတာရှိလဲတဲ့ဆရာအဆုံးမကိုမေးပြီးတရားဓမ္မတွေရှင်းပြီနော်အဲ့ဒီတော့တပည့်တော်တို့ဆရာကဘုရားတဲ့တပည့်တော်တို့ဆုံးမတာတဏှာ600ချုပ်ကြောင်းဥပါဒံ600ချုပ်ကြောင်းကိုဆုံးမလေဆုံးမတာရှိပါတယ်ဘုရားလို့မြတ်စွာဘုရားလျှောက်တယ်။ခွန်ကြီးတို့လျှောက်ပြီနော်။ဘာတဲ့လဲ?တဏှာ600ချုပ်ကြောင်းဥပါဒံ600ချုပ်ကြောင်းအမြဲတမ်းဆုံးမပါတယ်ဆိုတော့ပရိစ္ဆေသုံးဥပါဒ်ကြည့်တော့ဒီမှာပါရေးထားလဲတဏှာဒီမှာပါလဲ?တဏှာချုပ်တော့ဘာချုပ်မလဲ?ဥပါဒံချုပ်တော့ကံချုပ်တော့ဇာတိချုပ်တော့တခြားချုပ်တာလားဒုက္ခချုပ်သွားတာလား?အာဇာတိန်ဆိုတော့ဒုက္ခချုပ်သွားတာပေါ့ပရိသန္တိမနိယဖြစ်တော့ဆိုတော့နိဗ္ဗာန်ပြောတာဒုက္ခနိရောဓောဒီတခြားလားနိဗ္ဗာန်လားဒုက္ခချုပ်ရချုပ်ကြောင်းဆုံးမတာဒီတခြားဆုံးမတာလားနိဗ္ဗာန်ဆုံးမတာလားအဲ့ဒါကြောင့်မြတ်စွာဘုရားသာဓု၃ညင်ခေါ်တယ်ဗျာမြတ်စွာဘုရားဘာခေါ်လဲကဲဒကာဓမ္မတွေဖရာသာဓုခေါ်တယ်ဗျာဆရာကိုဆရာကိုအဆုံးမကောင်းတဲ့ဆရာတို့ကိုနော်ပြောရှင်းလားတို့ပြင်အဲ့ဒီဆရာကိုအဆုံးမကောင်းလို့မြတ်စွာဘုရားသာဓုခေါ်တယ်ဆိုတော့တဏှာပွားဖို့လားတဏှာချုပ်ဖို့လားဥပါဒဏ်นี่ပွားဖို့လားဥပါဒဏ်นี่ချုပ်ဖို့လားအဲ့ဒါကြောင့်မြတ်စွာဘုရားသာဓုခေါ်တာဒီလိုဖြင့်ဆရာအရေးမကြီးဘူးလားသိရေးကြီးတာဗောဒီတော့ဘုန်းတော်တရားဓမ္မတွေလည်းဆရာမှားရင်ခက်တယ်နော်ခုနအဇာတတတို့ကြည့်လေဆရာကောင်းတဲ့တွေ့ရင်အရိယာဖြစ်နိုင်တယ်ဆရာမှားတဲ့တွေ့တော့ငရဲကြရတယ်ဘာရေးကြီးတာလဲဒါအလုံးနားလည်းပြီးတာနော်သိရှိသွားမှဆိုလို့ဟုတ်လားအဲ့လိုဆိုရင်ဘုန်းတော်တရားဓမ္မတွေကဘာအရေးကြီးတာလဲအဲ့တော့ဘုန်းတော်တရားဓမ္မတွေကိုယ်ဆရာသမားကဟာလူချမ်းသာရာအရာကြောင့်နတ်ချမ်းသာရာအရာကြောင့်ဘုရားမှာတုတ်တရားတုတ်ကြောင့်အယိုးကြီးဘွားကြီးဘွားကြောင့်ကိုအထောက်ပံ့ပေးတဲ့ဆရာဆိုလို့ဘုန်းကြီးတို့တရားဓမ္မတွေကသွားပြီးတော့ဆင့်ကပ်ရင်ဘုရားသာဓုခေါ်ပါမလားကြီးဘွားရာကြီးဘွားကြောင့်ဆိုတဏှာချုပ်ဖို့လားတဏှာကြီးဘွားဖို့လားတဏှာကြီးဘွားတော့ဘာကြီးဘွားမလဲဥပါဒဏ်ကြီးဘွားတော့ကံဒီမကြီးဘွားဘူးလားကံကြီးပွားတော့တခြားကြီးပွားမှလားအလောင်းကြီးပွားမှလားဒကာဓမ္မတွေမလွယ်ဘူးနော်အဲ့ဒါကြောင့်ကိုယ်ဆုံးမတဲ့ဆရာရဲ့အဆုံးမတန်လေးကိုဘုန်းကြီးတို့ညံချိန်ဦးလေးယူကြသားမှာနော်အရေးကြီးတာကဆရာတော်ဘုရားကြီးကတရားထုတ်ထားတဲ့ညံချိန်ဦးကိုရှေ့ဥစွာပေးတယ်ဘာပေးတာလဲမှတ်တက်လုံးလို့ဗျာမှတ်တက်လုံးလို့နော်အဲ့တော့တရားထုတ်ထားတဲ့ဘုန်းကြီးတို့အမှားမှန်ခွဲခြားတတ်ဖို့အရေးမကြီးဘူးလားအမှားနဲ့အမှန်ကိုမခွဲခြားတတ်ရင်အမှန်ကိုအမှားယူအမှားကိုအမှန်ယူဆိုရင်ဘုန်းတော်တရားတော်မှာအကြည့်ကျနာလိမ့်မယ်ဗျကြည့်ကျနာလိမ့်မယ်နော်အဲ့ဒီလိုမနာအောင်ကျေးဇူးရှင်မဟုတ်ဘူးဆရာတော်ဘုရားကြီးဒီခန္ဓာပရိစ္ဆေသမုပ္ပါဒ်တန်ត្រပရိစ္ဆေသမုပ္ပါဒ်နဲ့အခြေခံပြီးတော့တရားတော်မှာရှေ့ဥစွာဉာဏ်ချိန်ဝင်ပေးထားတာဘာချိန်ဝင်ပေးတာလဲအကောင်းနဲ့အဆိုးအမှားနဲ့အမှန်ကိုခွဲခြားနိုင်တော့ဘုန်းကြီးတို့တရားတော်မှာဒီဟုတ်လားကိုယ့်ကိုပညာတွေရမှာမဟုတ်ဘူးလားရှင်းပြီနော်အဲ့လိုဆိုရင်ဆရာအရေးကြီးတယ်လေဘာရေးကြည့်တာလဲတပ္ပုဒိသတန်တေဝါနော်ဆရာသိအရေးကြီးတယ်ဗျဟုတ်လားအဲ့ဒါကြောင့်မလို့ဘုန်းတော်ဒီကာဓမ္မတွေကိုယ်ကအရှင်ပုံနိုင်ဆုံဆုံးမောက်ကိုမျက်စွာပြဘာဖြစ်လဲသာဓုခေါ်တဲ့ကတိတော်တပိုင်းထားအဲ့ဒီလိုသာဓုခေါ်တဲ့အတန်ကိုရှင်သာရိပုတ္တရာကိုရမြတ်ကြီးကကြားတာကိုကြားတဲ့အခါကျတော့ဩမျက်စွာပြကိုရမြတ်ကြီးဘုရုမြတ်သာဓုခေါ်ပါလေဒီလိုမေးတာကိုဘုရုသာဓုခေါ်လဲလို့ဆိုတော့အရှင်ပုံနာတပည့်တွေကိုဟုတ်လားအရှင်မောနကိုသာဓုခေါ်တာလို့ရှင်ရိုက်ပုရသိတာပေါ့ဘုသူကမြတ်စွာဘုရားသာဓုခေါ်တာလေအရှင်မောနကိုသာဓုခေါ်တော့အရှင်တိုင်းပုရကြာတော့အာဒီပုဂ္ဂိုလ်တဲ့တော်တဲ့ပုဂ္ဂိုလ်ပဲအာကပုဂ္ဂိုလ်ပဲငါတွေ့ကျင်ဆန်းလာတယ်တဲ့အရှင်တိုင်းပုရနော်ဒီလိုဖြင့်လောကစကားနဲ့ဘုန်းကြီးတို့ပြောကြမယ်ဆိုရင်အရှင်တိုင်းပုရကိုရောမြတ်ကြီးတဲ့လောယာဓုညင်းတဲ့ပုဂ္ဂိုလ်မရှိပါဘူးဖယားသာသနာမှာသူ့တဲ့ယာဓုညင်းတဲ့ပုဂ္ဂိုလ်ရှိရလားလေရရန်လေပညာရဣတိတ္တရတမို့အရှင်မြတ်ကြီးကိုဖျားပင်ဖျားလို့ဘုန်းကြီးတို့အားကိုးရတဲ့ပုဂ္ဂိုလ်ကြီးပဲမဟုတ်လားသာသနာမှာလေအဲ့တော့ဘယ်ပုဂ္ဂိုလ်တွေဘလောက်ပဲတရားဓမ္မတွေဟဲ့လားသူဣတိတ္တတွေဘွယ်ကျူးတွေနဲ့ဂုဏ်ဥယူတွေရပြီမယ်လဲပဲအရှင်သာတိပုတ္တရာတွေမตาဘူးနော်သူ့ဣတိတ္တနဲ့သူလာတာကိုသို့တော်လည်းပဲယဟန္တာတို့မြေကြီးမှာမာမာနမရှိဘူးနော်မြေကြီးထုခဲ့တော့တရားဓမ္မတွေသိခံနေနေစွာမရှိဘူးလားဘလောက်ကြည်ညိုစရာကောင်းလဲအဲ့ဒီတော့မှဩဖယားသာတို့ခေါ်တဲ့ပုဂ္ဂိုလ်သားတကယ်အာကပုဂ္ဂိုလ်ပဲကွယ်တဲ့ငါတွေ့ကျင်ဆန်းလာတယ်တူတပည့်ကိုပြောတယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်လာလို့ရှိရင်ငါ့ကိုပြောပါတဲ့ငါတွေ့ကျင်လို့တဲ့နော်အဲ့ဒါအရိယာကြီးများရဲ့စိတ်ဓာတ်ဘလောက်ကြည်ညိုဖို့ကောင်းလဲဒီနေ့ဘုန်းကြီးတို့တို့ထွေးယောဂီတို့ထွေးပုထုဇဉ်အနေထားတွေမို့လား
ဘုရုသင်စိတ်တက်ကအဲ့ဒီလိုအတူခိုးယူရမှာဘယ်အတူဘုန်းကြီးတို့မလွယ်ဘူးနော်တကယ်ဘုရုသင်အနေနဲ့ဆိုလို့ရှိရင်ဒကာဓမ္မတွေဝမ်းမြောက်ဝမ်းသာမဖြစ်နိုင်ဘူးဝန်တိုးတဲ့စိတ်တွေမနာလိုတဲ့စိတ်တွေဝင်တတ်တယ်ရှင်းရှင်းရလားအဲ့တော့ဘုရုသင်တွေဘုရုသင်ပြောပြောမှာဆိုလို့ဒီပုဂ္ဂိုလ်ကဘုရားသာဓုခေါ်တဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်မို့လို့ပါလိမ့်မယ်မန်ဝင်တတ်တယ်ဗျာရှင်းရှင်းလားအဲ့တော့ယောနီသောမနေတိကတဲ့နှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်များကြတော့အော်တဲ့တော်တဲ့ပုဂ္ဂိုလ်ပါလားငါတွေ့ကျင်စမ်းလာတယ်မုဒိတာဘွားတယ်မဟုတ်ဘူးလားရှင်းရှင်းလားအဲ့တော့ဘုန်းကြီးတို့တက္ကະဓမ္မတွေအဲ့ဒီနှလုံးသားကိုကိုယ်ထဲရောက်အောင်တခြားလို့မလားကြိုးစားရမလားဘယ်လောက်ငြိမ်းချမ်းသွားမလဲယောဂီတို့ဒါဘုန်းကြီးတို့အတူခွားမှာအခြေခံလေးတွေနော်အတူခွားမှာကျင့်ရမယ့်ကိစ္စတွေနော်အဲ့တော့တကယ်သူတော်ကောင်းကြီးအရိယာကြီးများကြတော့ငါတွေ့ကျင်စမ်းလာတယ်ဆိုတော့ခုနဒီပုဂ္ဂိုလ်ကလည်းအာကပုဂ္ဂိုလ်ပဲကိုဘယ်လောက်ဒီဘုန်းကြီးဘုန်းကြီးတို့တရားတော်မှာလည်းအဲ့ဒီပုဂ္ဂိုလ်ကလည်းပဲတော်တဲ့ပုဂ္ဂိုလ်လည်းလို့ဆိုတော့တဲ့တရားတစ်ပွဲဟောလိုက်ရင်ယဟန်9ရသောတာပန်တရားဟောနိုင်တာတဲ့ဘာလို့ဟောနိုင်တာလဲယဟန်9ရသောတာပန်တရားဟောနိုင်တယ်အခုဘုန်းကြီးတို့ဒီမှာအဖွဲ့ချုပ်မှာအထုတာယောဂီ900လောက်ပဲရှိတာဟိုကတရားတစ်ပွဲကိုဘယ်လောက်လဲယဟန်9ရကိုသောတာပန်တရားဟောနိုင်တဲ့စွမ်းဆိုတော့နင်းနေလုံးလုံးဓမ္မကရိကာမှာမဟုတ်ပဲတော့ဓမ္မကတိကတွေနဲ့ပုံကိုယ်တွေနဲ့တွေ့ရင်လည်းပဲဒါကံကောင်းခြင်းတမျိုးပဲနော်ရှင်းရှင်းလားအဲ့တော့ဓမ္မကတိကဆိုတာဘုန်းကြီးတို့ဟလားဆရာတော်ဘုရားကြီးသိစီချဟောထားတယ်ဓမ္မကတိကဓမ္မကတိကဘာလဲဆိုတဲ့အမေးဖြေတွေမရှိဘူးလားအရှင်ကော့ထိကနဲ့ဟလားရှင်တိုင်းဘုရားအမေးဖြေတွေရှိတယ်လေအဲ့တော့ဓမ္မကတိကဆိုတာကလေရုပ်တလုံးကိုရုပ်အောင်မုံအောင်ဟောနိုင်ရင်ပါတယ်လေဓမ္မကတိကပလင်မောတက်ပြီးအော်ဂျင်နာအော်လို့ဓမ္မကတိကမဟုတ်ဘူးရှင်းရှင်းလားအေးဒကာဓမ္မတွေအကြောင်းကြောင့်လည်းပလင်မောတက်ပြီးတရားဟောပါလို့ပြင်တော့ပလင်မောတက်အောင်ပြီးရောက်ပြောကျင်တာရှောက်ပြောနေလို့ဓမ္မကရိကလို့ခေါ်လို့ရပါမလားအဲ့တော့ခொနကဒေသနာတင်တဲ့ဆရာတော်ကြီးမိန့်သွားတော့ကိုပြန်ထောက်ကြည့်မယ်ဆိုရင်ဓမ္မကရိကဆိုငါရှင်ဘာလဲဆိုတော့အရှင်ဘုရားဓမ္မကရိကသုတိမာတဲ့ယုတ်တရားကိုယောမုံအောင်ဟောနိုင်ရင်စိတ်လုံးကိုယောမုံအောင်ဟောနိုင်ရင်ခန္ဓာကိုယောမုံအောင်ဟောနိုင်ရင်ဗါတယ်လေဓမ္မကရိကအရှင်ဆိုတော့ဓမ္မကရိကအင်္ဂါကိုဒီဒေသနာတင်တဲ့ညှိလိုက်ရင်ဒီကနေ့ဘုန်းကြီးတို့တွေဓမ္မတွေကိုယ်ကွယ်စိတ်ကအာထာနေတဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးဟာဓမ္မကတိကအစစ်ကြီးပဲဗျာကဲဓမ္မကတိကဘာလဲလဲအဲ့ဒီလိုဓမ္မကတိကတရားနဲ့နားရင်အာယုတက်ပြီဓမ္မတွေကံမကောင်းဘူးလားကံကောင်းတာတော့ဘုန်းကြီးတို့ဘသူမှတုလို့မမီလောက်အောင်ကံကောင်းနေတာပါတခြားကြောင့်လားဓမ္မကတိကအစစ်နဲ့တွေ့လို့လားဘုန်းကြီးတို့ဆရာတော်ဘုရားကြီးကဘဝကြီးပွားကြောင်တခါမဟုတ်ဘူးတန်တရားကြီးပွားကြောင်တကားမဟုတ်ဘူးတကားတော့မဟုတ်ဘဝကိုယုံမို့မုံမို့ခန္ဓာကိုယုံမို့မုံမို့မလို့ကျင်အောင်မဲ့ဒါပဲဟောတာမဟုတ်ဘူးလားရအောင်ဟောတာလားယုံအောင်ဟောတာလားလို့ကျင်အောင်ဟောတာလားမလို့ကျင်အောင်ဟောတာလားအဲ့ဒါဘာတဲ့လဲဓမ္မကတိကအစစ်ကြီးပဲကိုဆရာတော်ဘုရားကြီးဂုံကိုပြန်ပြီးတော့ဘုန်းကြီးတို့ကြည်ညိုကြည့်တာပေါ့နော်ရှင်းရှင်းလားအဲ့တော့အဲ့လောက်ကြီးတရားဟောအပြောကောင်းတဲ့ပုဂ္ဂိုလ်ဆိုတော့တရားတစ်ပွဲတစ်ပွဲမှာ900လောက်ခန္ဓာတော်တော်ကနေဖြစ်တဲ့ခါကျတော့အမတန်လဲတကိုးကြည့်တယ်နော်အဲ့တော့ဘလောက်ကြည့်လဲဆိုလို့ရှိရင်ねအဲတပည့်တွေကိုတောင်းနေချီပြီးရှိတာသူ့တပည့်တွေကလည်းဆရာသကားဆိုတက်သွေးမသိနားထောင်တာတကားဓမ္မတွေတက်သွေးမသိနားထောင်တာနော်ဥမာဆရာပါသူဗျာဘုန်းကြီးတို့ဟိုလားဟိုဘုန်းကြီးတို့ဒီမှာ7ရှေ့ရင်ခေါင်းကြီးရတယ်ပေါ့နော်ဒီတော့ဝင်းကြီးတော်နဲ့အညီဘုန်းကြီးတို့ယဟန်တော်များပါ7ရှေ့ဤတင်နဲ့ကြည့်ကောင်းပါမလားဥမာယဟန်နဲ့ဘုဒ္ဓရောင်းနဲ့ကြည့်ကောင်းပါမလားပဲကောင်းမလဲစိတ်ကူးနေတဲ့တန်ကြည့်လေခရုံးလေးနဲ့ဆိုဘလောက်ကြည့်ကောင်းတယ်လဲအဲ့တော့သမင်းရှိန်ဘာလို့ကလဲရိတ်ရတယ်အဲ့တော့ဘုန်းကြီးတို့ဒီမှာကသာသနာမှာတော့ဘယ်နည်းရိတ်ဆိုတဲ့သတ်မှတ်ချက်မရှိဘူးနော်ဒီတော့အရှင်သာကြီးဟိုခုနပြောတဲ့ရှင်ပုံနာရဲ့ဓပြည့်တွေကြတော့တစ်ချိန်နဲ့ရိတ်ရတယ်ဥပဆရာအဖိန်နဲ့ရိတ်မယ်ဆိုအဖိန်နဲ့ရိတ်ဥပုံနဲ့ရိတ်မယ်ဆိုဥပုံနဲ့ရိတ်အဲ့တော့သူ့တစ်ဖက်တွေကြည့်လိုက်ရင်ဥမာခေါင်းလေးတွေကြောင်မယ်ဆိုလဲအကုန်လုံးတင်ကြီးတဲ့တောင်းတဲ့ချိန်ကြီးကြောင်နေတော့အကြီးညိုစရာမကောင်းဘူးလားဟုတ်တယ်ပင်လေးတွေရှည်လာတော့သူကသူတင်ကြီးတဲ့ရှင်နေဆိုတခါတည်းသူထိုင်နေလိုက်ကြီးညိုစရာမကောင်းဘူးလားကောင်းတာပဲသင်္ကန်းဆိုလဲအယောင်ကိုတခါတည်းတင်ကြီးတဲ့ဝဲရတယ်ဟိုဆရာကိုဖုန်းကြီးတို့ကသင်္ကန်းအဝဝဲတဲ့ဟာဒီမှာဆရာတို့ကအညိုဝဲတဲ့ကြိုက်တာဝဲလို့ရတယ်လေဝဲလို့မရဘူးလားညာလေကိုကြိုက်တာကိုဝဲလို့ရတယ်ဟိုမှာကအဲ့လိုမဟုတ်တင်ကြီးတဲ့ဝဲကြတယ်ဟာအညိုဆိုလဲအညိုအဝါပြင်းအဝါပေါ့ပင်းနေဆောင်ပင်းနေဆိုဆိုပင်းနေဆိုအဲ့ဒီလိုဝဲတော့သူကတပည့်တွေကြည့်လိုက်ရင်ကောင်းတဲ့ချီပြီးထိုင်ရင်တင်ကြီးတဲ့ဖြစ်တဲ့အတွက်တခါတည်းကြီးညိုစရာမကောင်းဘူးလားအဲ့ဒါအရှင်ပုံနာရဲ့အဆုံးဆုံးမှမူဘလောက်ပြည်ပြင်းနေဆိုတာဒါလည်းကြီးညိုစရာပါအဲ့တော့ခုအရှင်ပုံနာနဲ့သူ့တပည့်တွေအနေထားတွေကိုဘုန်းကြီးတို့တရားတော်မှာဘုန်းကြီးနာမန်လေးတော့ပြောလိုက်တာကိုညံနဲ့မှန်းပြီးတော့ကြည့်လိုက်ရင်အမတန်ကြီးညိုစရာမကောင်းဘူးလားအမတန်ကိုကြီးညိုစရာကောင်းပါတယ်
ကဲကိုဘုန်းကြီးပြောတာကဲဒီကံတော်မတွေမကြည်ညိုတဲ့ဘူးဘယ်ရောက်ပါလဲစိတ်ထဲမှာဘာဖြစ်နေလဲဟောတကယ်ကြည်ညိုစရာပဲဟလားသူ့တပည့်တွေနဲ့ဟလားအဲဆရာနဲ့ဟလားနေဘုံထိုင်ဘုံနေဟလားကုနာဝုတ်ဘုံစီဘုံနေသွားဘုံလာဘုံနေတော့ကောင်းစပင်းရိတ်တာဆက်ပြီးတော့တညီတဲ့နဲ့တညီတညီတဲ့နဲ့ဆရာတွေကနေညီတဲ့စီစဉ်လုံးညီညီညီကြတန်ငါအစုဝဲကြီးကိုအဝေးကနေကြည်ပြီးကြည်ညိုစရာမကောင်းဘူးလားအဲ့ဒါကဘုန်းကြီးတို့သူတော်ကောင်းနှလုံးသားကကြည်ညိုစရာကောင်းတယ်သောတော်လေပုထုဇဉ်ဆိုတာကြောက်เสียကောင်းတယ်ကြည်ညိုမှာကိုမကြည်ညိုဘူးဗျအဲ့ဒီနေရာမှာပုထုဇဉ်အပြစ်တခုကဘုန်းကြီးတို့ပေါ်လာတယ်ဗျဒီတော့ပုထုဇဉ်ဆိုတာအဲ့ထက်လူမိုးဘူးယဟန်တပတ်ကနေဖောက်လာတာမြတ်စွာဘုရားသွားပြီးတော့ဘုန်းကြီးလူလူဆိုတော့ဂုံချောတာပေါ့ဗျအရှင်ဘုရားတဲ့တခုတော့ရှောက်ပြရစီဘုရားတဲ့ဘာတို့ချစ်တာတဲ့အရှင်ပုံနာဆိုတဲ့ပုဂ္ဂိုလ်ဟာတဲ့နော်မြတ်စွာဘုရားကတော့မှဘယ်နည်းဘယ်ရက်လက်ကောင်းရရမယ်လို့မပြောဘူးဗျတဲ့သူကပြောနေတယ်တဲ့မြတ်စွာဘုရားတော့ဘယ်သလိုသင်္ကန်းကိုတင်ကြီးတဲ့ဝေးရမလို့ပြောသူကနေပြောနေဆိုတော့ရှင်ဘုရားတဲ့ဖခင်နဲ့ပခုံးကြီးရှင်ပြီးဒဇင်ထောင်နေတယ်ဆိုတဲ့အတိတ်ပဲမျိုးလို့ပေါ့တွေ့ကြည့်ဒီစကားကဘာစကားလဲဂုံတိုက်တဲ့စကားနော်တွေ့ကြည့်ဘုန်းကြီးတို့နော်သင်္ကန်းဝတ်ထားပြီးတော့ပုရုษရှင်စိတ်ဆိုလို့ရှိရင်လည်းပဲဒါရီရရှိသေးတယ်နော်ဒီတော့ဘုန်းကြီးတို့ဇကပုံတစ်ခုကပေါ်လာပုံပေါ့လေနော်အဲ့ဒီတော့ယဟန်မှန်တယ်မြတ်ဒီသဘင်ရှိတာလားဂရုံးနဲ့လားအဲ့တော့ဂရုံဂရုံချင်းတိုက်ရင်ဘာဖြစ်လဲနာတယ်ဒါကြောင့်ဂရုံခရိုက်ဆိုတဲ့ဇာကကဒီကပေါ်ပုံပေါ်တယ်အဲ့တော့သိသိထားတယ်ဘာလို့ဆိုဇမင်ရှိနေအတက်တာတယ်လေဂရုံဂရုံချင်းတိုက်တော့ခွန့်လဲဆိုကွဲသွားမယ်အဲကြောင့်ဘုန်းကြီးတို့မတိုက်မြအောင်သိချောင်ရတာအရေးကြီးတယ်အရေးကြီးတယ်ဟဲ့လားဘုန်းကြီးတို့တပည့်တော်ကဂရုံသွားတွေသတိထားနော်ဂရုံဂရုံချင်းတိုက်ရင်ပူနာတယ်သတိမထားဘူးလားထားရတာပေါ့အဲ့ဒီလိုဂရုံခရိုက်သွားလုတ်တယ်ဗျာဒါပဲမြတ်စွာဘုရားလက်မခံပါဘူးခြေသားမပြောနဲ့တဲ့သူ့တာဝကရှိတယ်တဲ့ဘုန်းကြီးဒါပြောနေတာပါဗါတယ်လေသူ့ဆရာနဲ့သူ့တကသူ့ဆရာနဲ့သူ့တကကျွတ်တန်းဝင်ထားတာကိုဗျအဲ့ဒီအရှင်ပုံနာနဲ့သူ့တပည့်တွေဆိုတာနှစ်ကဘာပေါင်းညောင်များစွာကဘဝပေါင်းညောင်များစွာကဆရာတပည့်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 ဒီလိုလာတာကိုဗျအဲ့တော့အရှင်ပုံနာရဲ့အဆုံးမကလို့လို့ကျန်တဲ့ပုဂ္ဂိုလ်အဆုံးမကိုသူတို့သဘောမပေါက်ဘူးသူ့ဆရာရဲ့အဆုံးမနဲ့ကြွေတဲ့ခါကျခုတရားတပွဲလေးခေါ်လိုက်တာနဲ့900ပါဖြစ်သွားတယ်။ဩတာပန်တည်သွားတာခုမှမဟုတ်ဘူးလေ။ဆရာတပည့်တွေလောက်လက်တွဲလာကတသန်ညာလုံးကပေါ့ဗျာ။ဘဝပေါင်းမြောင်းများကတွဲလာတာ။ဒါကဘုန်းကြီးတို့ခေစကားနေပြီးတော့သူ့ပဋ္ဌာန်းဆက်ပေါ့။သူ့တာဝကနဲ့သူမဟုတ်ဘူးလား။အေးအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ဓမ္မတွေတရားဆိုတာကသူ့ဆရာနဲ့သူ့ဓကနဲ့ကြုံမှလည်းပဲတရားကအယမြန်နေဗျာ။ဒီနေ့ဘုန်းကြီးတို့ဒါဘုသူ့တာပဲပြောတာပါ။ဒါကြောင့်တခါတလေကြတော့ဘုန်းကြီးတို့ဟုတ်လားပြောရတယ်။ဟေးတရားဆိုတာနေရာတကာတိုင်းအားထုတ်လို့မရဘူး။ဟာအချို့ကတော်တယ်သွားအားထုတ်မယ်။အားထုတ်ရခြင်းမှရမှာ။နော်ဘုန်းကြီးတို့တကာကြီးတွေ့ပါလေ။ဟိုအနောက်ကျမှဘုန်းကြီးသွားတရားဟောတော့။တော်တယ်မှာတော်တယ်ဟာတကာကြီးခင်ဗျားတို့တော်တယ်မှာကတော့တရားကမရှိဘူး။ကြားနဲ့တွေ့ရင်တွေ့မယ်။တရားတော့တွေ့ခြင်းမှတွေ့မှာ။နော်ဒါပြောလာတယ်နော်။တရားရှိတာကခန္ဓာထဲမှာရှိတာ။တရားပဲမှာရှိ။ခန္ဓာထဲကိုညံဆိုင်ရမှာတော်တယ်သွားမကြည့်နဲ့။တော်တယ်မှာတရားမရှိဘူး။ကြားရှိတယ်။တရားရှိတာကခန္ဓာတို့ကိုညာဆိုင်တာကိုသင်ဒီလိုဘုန်းကြီးတို့ပရိစ္ဆာသမုပ္ပါကိုအခြေခံပြီးတော့မှခန္ဓာပရိစ္ဆာသမုပ္ပါကိုဒီလိုသင်လိုက်တော့မှတခါတည်းမှကိုတခါတည်းမှညဲ့ကြတယ်ဒီတခါကြီးတွေ့ဘူးတယ်သူတို့ခင်ဗျားဒီစာဝတ်ဆက်ကွက်တဲ့ဟိုးတောင်ပေါ်တက်တက်ပြီးတော့တရားထုတာဆရာလူတာဆရာလူတာတွေ့ဘူးတယ်ပေါ့နော်အဲ့တော့သူ့နေရာနဲ့သူဘယ်မှာပဲအထုတော့လဲပဲနေရာတကာတဲ့တရားထုလို့ရပါမလားမရဘူးဒါကြောင့်မို့တရားထုဖို့ဆိုရင်ဆရာနဲ့တကာနဲ့လေခုနပဋ္ဌာန်းစေကြီးရတယ်နော်ဒါဘုသူတာဆရာနဲ့တကာနဲ့ညီရတယ်တရားနဲ့နေရာတယ်နဲ့ညီရတယ်ဘုန်းကြီးတို့ကိုပြောတာ၄မျိုးပေါ့ဘယ်နှမျိုးလဲဆရာရဲ့တကာရဲ့နေရာရဲ့တရားရဲ့ဒီ၄မျိုးညီမှမြန်မြန်ဆန်းဆန်းဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဆိုတဲ့တရားကိုတကာဓမ္မတွေရနိုင်တယ်လို့ဆုံးဖြတ်ချက်ချပါတခြားမကြည့်နဲ့လေဗျာဘုန်းကြီးတို့မေတ္တာတို့ကိုပြန်ကြည့်မြေတတော်ယဟန်900တရားထုတ်နေတယ်တော်တယ်မှာသွားထုတ်နေတာပဲဘယ်သူမှကသူတို့နှောက်ရှက်တာမဟုတ်သူကသူအားထုတ်နေတာပဲသို့တော်လည်းမြေတတော်ဒီမပွားမိတဲ့ခါကျတော့နတ်တရားနှောက်ရှက်တဲ့ခါကျဟာထွက်ကိုပြေးရတာဗျမြတ်စွာဘုရားကထွက်ပြေးရတာမဟုတ်ဘူးလားဒီတော့မှမြတ်စွာဘုရားကကဲခြေသားတို့ကွာမင်းတို့အဲ့ဒီတော့အဲ့နအနှောက်ရှက်ပြီးဟိုမှာသွားအားထုတ်မပြောဘူးဒီမှာသူတဲ့ပုပ်ပိသကတပုံညာသာဆက်ရှိတယ်လေရှေ့ကကုသိုလ်ကောင်းမှုပြုခဲ့မှုတဲ့နေရာဖြစ်တဲ့အတွက်ခြေသားတို့အဲ့နေရာကိုပြန်သွားကွာတဲ့မင်းတို့အဲ့ဒီမှာတရားရမယ်ဆိုတဲ့အဓိပ္ပာယ်ပဲဟုတ်လားဆိုလိုချင်တာကတရားဆိုတာနေရာတကာတိုင်းရပါမလားမရဘူးသူပုပ္ပိသကတပုံညသာဆက်ရှိတဲ့နေရာမှာတော့ဘာဖြစ်လဲတရားရနိုင်တာပါရှင်းအောင်ရှင်းရလားအေးအဲ့ဒါကြောင့်မလို့ဘုန်းကြီးတို့တရားဓမ္မတွေဟဲ့လားသူ့နေရာနဲ့သူ့တကာနဲ့သူ့ဆရာနဲ့သူ့တရားနဲ့တွေ့မှဆိုတော့
ဟောယင်းနေမုတ်ကုတ်ပါဒနာအဖွဲ့ချုပ်ကြီးနေရဟာဘုန်းကြီးတို့ကိုယ်နဲ့ထိုက်တန်တဲ့တရားတွေမသိရဘူးလားထိုက်တန်တဲ့တရားတွေမမြင်ရဘူးလားအေးအဲ့ဒီနေရာဒီဒါကိုယ့်ရဲ့ပုပ္ပိသကတ္တပုံညတာရှိတဲ့စိတ်လို့သဘောထားရမယ်ဒီမှာအားထုတ်တာမမြင်တော့ကိုယ့်စိတ်မကြဘူးပေါ့ဗျာရှင်းပြီနော်အဲ့ကြောင့်သူ့ဆရာနဲ့သူ့တကားနဲ့သူ့နေရာနဲ့ကြောင်းကျူးဆက်မှတန်လင်ဘုန်းကြီးတို့တရားရနေဆိုတာလေဘူးသူရာလီမှတ်ထားရမယ်ဒါပယ်လို့မရဘူးလေရှင်းရှင်းလားအဲ့ဒါကြောင့်ဘုလို့ယနေ့သာသနာ2500ဒီပွဲပိုင်းရောက်တဲ့ခါကျသူ့ဆရာနဲ့သူ့တကားနဲ့သူ့ဆရာနဲ့သူ့တကားနဲ့ဒီလိုကြိုကိတ်ရှိတယ်ဆိုတော့မြတ်စွာဘုရားသာသနာ9000ထားခဲ့တာသတ္တဝါတွေအကုန်မခေါ်နိုင်ဘူးနော်ဖခင်ကဘုန်းကြီးတို့ဖခင်ကတက်တန်းကတိတ်တူတယ်45ဝါရှိတယ်ဘယ်လောက်လဲအကုန်မခေါ်နိုင်ဘူးလေအဲ့ကြောင့်သာသနာထားခဲ့တယ်ဆိုတော့ဘုန်းတို့တကားတမတွေသူ့ဆရာနဲ့သူ့တကားနဲ့ကြွတန်းဝင်မယ်ဆိုတော့ယနေ့သာသနာ2500ဒီပွဲပိုင်းမှာသူ့ဆရာနဲ့သူ့တကားနဲ့မလာဘူးလားเออไอ้เจ้ามโหสิยารอพญาจีอ่ะแหละตุตาวกะเนี่ยตุมาดีสรอพญาจีตุตาวกะเนี่ยตุอัศรงสรอเวตุตาวกะเนี่ยตุเลดีสรอพญาจีอ่ะตุตาวกะเนี่ยตุดูไม่ลาวูล่ะไอ้นี่တော့ตุเสียเนี่ยตุดกาเนี่ยตุเสียเนี่ยตุดกาเนี่ยตุเตียเนี่ยหละตุเนียเนี่ยดกาတော့เตียยะจ่าดาบะเวมโหกิตายောက်เลยเวยอกิตาปี้นะเวมาดีตายောက်เลยยอกิตาไม่ปี้วูล่ะเอ้อน่ะตุเสียเนี่ยตุดกาเนี่ยดกาတော့ดูจ้องจุเสดิชื่อมาเตียยะได้สรอพุ่นจิโนน้าเลยโบรู้ว่าได้ช่อเช่ล่ะအဲ့ဒီတော့ဘုန်းကြီးတို့ဒီစကားလေးပြောတော့ဘုန်းကြီးတို့ငယ်ငယ်တုန်းကလေခမုံဆရာတော်ဟောတဲ့စကားလုံးတွေသူကကြားဘူးလေလေအဲ့သူကတရားဟောရင်သာသနာ2500ဒီဘက်မှာဖြစ်စဉ်လေးတွေကိုသူကအမတန်ဟောတဲ့ဆရာတော်ဆိုလို့လေဘုန်းကြီးတို့အဲ့ဒါငယ်ငယ်လေးကမှတ်မိနေတယ်မင်းကိုမုံညင်ညာနာစာကြီးအချိန်ကောင်းတဲ့ပိန်ဖောင်းမဟာစီအမြဲတင်ဇေဝင်တိန်လာပြည့်အကျိုးမယုံမို့ကုန်မဟာတီငယ်ငယ်လေးကဘုန်းကြီးတို့ကလေးဘွားကရတယ်ရခဲ့တာဟိုဆရာတော်ကြီးခေတ္တဟောသွားတာအဲ့တော့တော့ပဇာတိဆွဲနေလို့မမေ့လို့တန်ဖုန်ကြီးတို့ကြံနေတာဒီကနေ့ခေသာသနာ2500ဒီဘက်ခေရောက်တဲ့ကမြန်မာနိုင်ငံဝိမုတ်တိယူကကတပတ်မပြန်ဘူးလားတော့ဝိမုတ်တိယူကကတပတ်ပြန်ပရမတ်တန်ကြားရတဲ့ယုတ်တန်နန်တန်ဓာတ်တန်ပရမတ်တန်တွေကိုမြန်မာနိုင်ငံမှာမိုးရွာသလိုမရွာဘူးလားအဲ့လိုရွာနေချင်မှသူ့ဆရာနဲ့သူ့တကားနဲ့သူ့ဆရာနဲ့သူ့တကားနဲ့ဆိုဟောဒီမှာကြည့်လေမြန်မာနိုင်ငံမှာလေဟုတ်လားမဟုတ်ရေသားတွေအများကြီးမရှိဘူးလားယနေ့ဖုန်ကြီးတို့ဟုတ်လားမြန်မာနဲ့တကွာကဘာကိုကြည့်လိုက်ရင်ဘုန်းကြီးတို့မဟုတ်ကိုရစ်တာလေဆိုတော့နေရာကလက်ညှိုးထိုးလို့မလွယ်ဘူးလေအဲ့ဒါသူ့ဆရာနဲ့သူ့တကားနဲ့ကျေတန်းဝင်မှာမဟုတ်ဘူးလားဟာဟိုမှာဆရာပါသူဟောလားအညာနာသာကိညာနာသာကိတိသသကိတိသသိဟဲ့လားမဟာသီပြင်းမဟာသီအိတာသူ့အနေနဲ့သူအများကြီးမရှိဘူးလားအဲ့ဒါသူ့ဆရာနဲ့သူ့တကားနဲ့သူ့ဆရာနဲ့သူ့တကားနဲ့ဒီလိုကျေတန်းဝင်တယ်လို့ဘုန်းကြီးတို့နားလည်ရမယ်ရှင်းရှင်းလားဟာသူတရားကမှနဲ့ငါတရားကမှနဲ့သူတို့ကမလို့ပါဘူးနော်တရားမှန်တယ်ရသည်မှားသလားမှန်တာလားမှန်နိုင်ပဲမတရားနာမှားတာကိုဗျအဲ့ကြောင့်ဘုန်းကြီးတို့တရားတော်မှတရားဟောတဲ့ခါမှလည်းတရားဟောဖို့ရည်ကြီးတယ်တရားထုတ်တဲ့ခါမှလည်းတရားထုတ်ဖို့ကြည်တယ်တရားဟောတဲ့ခေါင်းတင်တက်ပြီးတော့မတရားတွေထွက်ရင်အန္တရာယ်ရှိတယ်ဒါဘုန်းကြီးတို့ဟုတ်လားပလင်မောတက်တဲ့ပုဂ္ဂိုလ်များကအမတန်ရည်ကြီးတယ်တရားဟောရင်ဘာကိုပဲဟောရမလဲတရားပဲဟောရမယ်ဓမ္မဂရိကအမိခံရင်ဓမ္မဂရိကနဲ့အမိခံတာကိုမျိုးဖို့ဘုန်းကြီးတို့တရားတော်မှတွေအကောင့်တွေဖောရမှာပေါ့ခုနကဓမ္မဂရိကဆိုတဲ့ခုနသူ့သဘောတရားကဘာတဲ့လဲရစိတ်တလုံးကိုယွန်းအောင်မုန်းအောင်ဟောနိုင်မှာဓမ္မဂရိကအစ်စ်ရှင်းရှင်းလားအဲ့တော့စိတ်တလုံးကိုယောမောကျင့်နိုင်ကျွတ်တန်းဝင်မှာပုဂ္ဂိုလ်လို့ဒီလိုနားလည်ရမှာပေါ့နော်အေးဒီတော့ဘုန်းကြီးတို့ဒကာဓမ္မတွေဘုရားပြောလို့သူ့နေရာနဲ့ဟလားသူ့ဆရာနဲ့ဆရာနဲ့ဒကာနဲ့နေရာနဲ့တရားနဲ့အကြောင်းကျိုးညီမတန်လင်ဘာဖြစ်လဲတရားရတယ်အေးဒီတော့မှခုနဟလားအရှင်ဘုန်းနာကလည်းမြတ်စွာဘုရားကိုရမကြီးလာကြတော့ကတော့ပြီးတဲ့ခါကျတော့ပြန်သွားတဲ့ခါကျရှင်သာကြီးပုတ်တဲ့တပည့်တွေကနေပြီးအရှင်ဘုရားအရှင်ဘုရားတွေ့ကျင်တဲ့ဟလာအရှင်ဘုန်းလားဆိုတာလာပြီးအေးဘယ်မှာလဲကွဟိုကြွသွားပြီးဆိုတော့နောက်ကနေလိုက်တာပေါ့ဗျာအဲဒီတော့အရှင်ဘုန်းနာကိုတော်ကလည်းပဲအရှင်မြတ်ကြီးကလည်းပဲဟိုအနဝနာတော့သွားကြွရှင်သာကြီးတို့ကိုရမင်းနောက်ကလိုက်တော့ခိုးရောက်တဲ့ခါကျတော့ဖလားသမပဝင်စားတော်တယ်မှာတော့ရှင်သာကြီးပုတ်လဲဖလားသမပဝင်စားလို့နှစ်ပတ်ဖလားသမပဝင်စားပြီးတော့ထားတဲ့အချိန်ကျတော့တပတ်နဲ့တပတ်မြင်လာချင်းဆိုင်ပြီးတော့ရှင်သာယိပုတ္တရာကိုရောမြတ်ကငါရှင်တဲ့ငါရှင်ကိုငါတွေ့ခြင်းလို့လိုက်လာတာတဲ့တရားတော်မကြီးမာမာနမရှိဘူးနော်ယဟန္တာကြီးနှစ်ပါးနော်သူတို့ကိုရေးကိုတာပြည့်သွားတာမဟုတ်ဘူးနော်နောင်လာနောင်သားမြတ်အတွေ့တဲ့ဗါတဲ့လေနောင်လာနောင်သားမြတ်တဲ့တော့ဒီဘုန်းကြီးတို့တွေယောဂီတို့အတွက်ဘောပြယဟန္တာကြီးနှစ်ပါးဆောင်ရွက်သွားတဲ့ကိစ္စဘယ်လောက်ကျေးဇူးတင်ရကောင်းလေရဟနာကြီးနှစ်ပါးကအမေးဖြေလှုပ်တယ်မြတ်စွာဘုရားကလက်မှတ်ထိုးတဲ့အဓိပ္ပာယ်မျိုးလို့ပေါ့နော်အဲ့တော့အရှင်မြတ်ကြီးမြတ်စွာဘုရားနဲ့ရဟနာကြီးနှစ်ပါးဟောခဲ့တယ်ဘာကလည်းတရားအမတန်အရေးမကြီးတာလားအရေးကြီးတာလားအရေးကြီးတဲ့တရားလို့လည်းပြောလို့ရတာပေါ့ဗျာဒီတစ်ခုတော့ရှိတယ်နော်မဟုတ်ဘူးဆရာတော်ဘုရားကြီးတရားတွေကအရေးမကြီးတဲ့တရားတွေလို့မရှိဘူးလေအကုန်လုံးအရေးကြီးနေတာပဲနေ့တိုင်းလည်းဘာဖြစ်နေလဲ
အရေးမကြီးတဲ့နေ့ကိုမရှိဘူးလေဗျာရှင်းရှင်းရလားတနေ့လာတော့လည်းဘာဖြစ်လဲအရေးကြီးတာပဲနောက်တနေ့လာတော့လည်းကဲဗျာအရေးမကြီးတဲ့နေ့ရဲ့လို့ရှိရလားဘယ်ရှိမလဲဘာလို့ကဘုန်းကြီးတို့ဒီတရားနေတာတခြားလို့ထားလားအသေးသေးနေတာလားအမလေးအသေးသေးနဲ့အလုကအရေးမကြီးတာလားအရေးကြီးတာလားအရေးကိုကြည့်နေတဲ့တရားဓမ္မတွေဒါကြောင့်ကိုယ်လည်းပဲယဟန္တာကြီးဟဲ့လားယဟန္တာကြီးနှစ်ပါးနဲ့မြတ်စွာဘုရားထောက်ခံစားပေးတဲ့တရားဖြစ်တဲ့အတွက်အလုံးကိုအရေးမကြည့်တာလားအရေးကြည့်တာလားအဲ့ဒီတော့မှဘုန်းတော်တရားဓမ္မတွေကဲတူတူလေးပြောကြပါစို့နေတန်းဆင်နေတာနဲ့အချိန်ကုန်တော့မယ်နော်အာနာပါရယောဂီတွေကိုမတတ်နိုင်ဘူးဗျာမနေ့ဖြစ်နေဘုန်းကြီးဟောလို့မရဘူးဒီနေ့အပြာဖို့မှရမှာနော်အဲ့ဒီတော့ဒီလိုဖြစ်ငါရှင်တဲ့တို့နောင်လာနောင်သားများပြတို့နှစ်ပါအမေးဖြေလို့အောင်တဲ့နော်အဲ့ဒီအမေးဖြေတရားကဘုန်းကြီးဟောရင်နှစ်နိုင်လောက်ဟောပါတယ်အခုတော့ခေါင်းတင်နေပဲသွားတော့မယ်ဗျာနောက်ကြုံရင်လည်းခေါ်တာပေါ့ဟုတ်လားအဲ့တော့ဘုန်းကြီးတခါတလေဟိုမှာညနေ6နာရီကိုထိုးပြီးတော့တနေ့တခါများဘုန်းကြီးဟိသာမဟောလိုက်တာအချိန်နေကုန်းနေလို့ဒီကတရားလည်းမပြသေးဘူးတရားလည်းမပြသေးဘူးပြောအောင်မယ်မကောင်းတာလည်းပြောအောင်ပါပဲဗျာအဲ့ဒါပြီးလဲပြီးအကုန်လုံးကတရားကိုစိတ်ဝင်စားနေတာပြန်လဲသွားလို့တော့ဟိုအဆောင်ဖောက်သွားရောဟာကိုကတရားကမ်းဖြစ်ပြီအဲ့ဒါနေကိုကြောက်မှတရားဟောရင်လုံယုံရေးချထားတယ်မလွယ်ဘူးမလွယ်ဘူးတော့ဒီတရားကိုအမှတ်ရတယ်အဲ့ဒီတရားကနောက်ဆုံးနေကုန်းချုပ်နေဘုန်းကြီးကဟောတဲ့အချိန်ကြီးကြောက်တော့အဆောင်ဖောက်ခါအဆောင်ဖောက်ဖောက်ခါတယ်အခုယောဂီတို့ဒီမှာတော့စိတ်ချနော်စိတ်လေးနေမပြောလို့သွားသတိရမနေနဲ့ဦးနော်ဘုန်းကြီးဘုန်းကြီးတက္ကမဒီမှာလုံညုံကြီးတွေပို့ထားတယ်စိတ်ချအဲ့တော့ဒါလည်းရေးကြည့်တယ်အဲကဲကဲဒီတော့ထားလားအေးအဲ့ဒီတော့အရှင်သာတိပုဏ္ဏရှင်မာမောက္ကခုနကပြောအရှင်ပုံနာတို့ကအမေ့ဖြေလုပ်ကြတယ်ငါရှင်တဲ့ငါရှင်သာသနာဝင်လာတာလားဟာငါရှင်သာသနာဝင်လာတာတဲ့နံပါတ်1မိကုန်ငါမေးမယ်နံပါတ်1ဗာမေးရလဲမိကုန်မေးတယ်ငါရှင်တဲ့သီလဝိသုဒ္ဓိအလို့ငါသာသနာဝင်လာတာလားဆိုတော့ဘာပြောလဲမဟုတ်ပါဘူးဗျာတဲ့သာပြီးမဲ့ဘုန်းကြီးတခါတော့ယခုဗျာအဲသီလတွေမထိန်ဘူးလားထိန်တယ်နော်ပါတိဘောက်ခတာဝရသီလတွေကိုထိန်ကြတာမဟုတ်ဘူးလားအခုဘုန်းကြီးတို့7ပါးသီလလေ7ပါးသီလတော့ရိုးသီလပဲမဟုတ်ဘူးလားအဓိသီလဖြစ်အောင်လုပ်အောင်မှာပေါ့နော်တို့ဒီသီလကိုပြောနေတာမဟုတ်ဘူးနော်ဟုတ်နော်တမ္မဝသတမ္မကမ္မရတမ္မအာသုယတမ္မကမ္မရဆိုတာမျိုးလို့အဲ့ဒီသီလမျိုးမှတန်လို့တော့နိဗ္ဗာန်ကိုသွားနိုင်တဲ့သီလကိုကတိတော့ထားအဲ့တော့နံပါတ်1ငါချင်းသာသနာဝင်လာတာသီလလုံးကြုံနဲ့ဟလာဝင်လာတာလို့ဆိုဘာပြောလဲနောဣတံဗန္တိမဟုတ်ပါဖေယားဆိုတော့သီလတော့ကိုတကမထိန်ရမှာလားထိန်ရမှာလားမထိန်နဲ့ပြောတာလားမကျင့်နဲ့ပြောတာလားဘာကြောင့်လဲတော့သီလကိုကြည့်လိုက်တော့သီလဒီဘာသင်္ခါရလဲပုံညာဘိသင်္ခါရသီလဘာသင်္ခါရပုံညာဘိသင်္ခါရပြည့်စည်ရာဝိညာဉ်ဝိညာဉ်ဆိုတာတကဓမ္မတွေသစ္စာခွဲတော့ဘာသစ္စာသီလလုံးယုံယုံနဲ့ဒုက္ခမလွတ်သေးဘူးဒီတော့ယောဂီတို့ရိတ်တာလာတာကဒုက္ခရဖို့လားဒုက္ခလွတ်ဖို့လားအဲ့ဒါကြောင့်နောဣတံပတ်နေမဟုတ်သေးဘူးဗျာတဲ့သို့တော့သီလလည်းပယ်လို့ရပါမလားကဲနံပါတ်1ခတ်တော့သွားရအောင်နောက်တော့ဒုတိယနံပါတ်2ကလည်းငါရှင်တဲ့ဟောတမာရီတွေတီကြီးယုံလို့နဲ့ငါရှင်သာသနာဝင်လာတာတော့စိတ်တဝိသုဒ္ဓိဟောတာဘာဟောတာလဲနံပါတ်1ကသီလဝိသုဒ္ဓိဟောတယ်နံပါတ်2ကစိတ်တဝိသုဒ္ဓိဟောတယ်ဆိုတော့စိတ်စင်ကြယ်တယ်ဆိုတာတမာရီရတာပေါ့စိတ်စင်ကြယ်တယ်ဆိုတာခုပဲယောဂီတို့ဘုန်းကြီးမင်းကြီးကတော့တမထနုပတနာလေးအကြံဉာဏ်လေးဟောပေးသွားပါလေနော်အဲ့တော့စိတ်စင်ကြယ်တယ်ဆိုတာကစိတ်ငြိမ်တာပေါ့တောင်းမြတ်စွာဘုရားတမာရင်ဘိကွေဘာဝေထတမာရီကိုပွားများကြတမာရီတော်ရဲ့ဓမ္မဒံပဇာနာတိတမာရီရှင်ဟုတ်တိုင်းမှန်စွာယုတ်တရားနန္တရားခန္ဓာတရားအတ္တနာဓာတရားတွေလွယ်လွယ်ကူကူနဲ့ဉာဏ်နိုင်နေပေါ့နော်တမာရီမရှိရင်ဉာဏ်နိုင်မှာမလားလက်တွေ့လှုပ်ရှားမှာနော်အဲ့ဒါကြောင့်မရှိဘူးသားဘာလို့မလဲတမာတိထူတော်တမာတိထူတော်မှာခုနကပြန့်လို့နေတဲ့စိတ်ကြီးငြိမ်မသွားဘူးလားစိတ်ကလေးတွေအဲ့လိုမစင်ကြယ်ဘူးလားစိတ်စင်ကြယ်ယုံလောက်နဲ့တမာတိရှိုံနဲ့တက္ကမတွေမကျင်းနဲ့နဲ့လေမလုံးနဲ့လို့ပြောတာလားမကျင်းနဲ့နဲ့လို့ပြောတာလားဘာကြောင့်လဲဆိုတော့တမာတိဆိုတာတခြားလားတမထတွေလားတမထကကမ္မထန်တရား40သင်္ခါရနဲ့ပြောတော့ဘာသင်္ခါရအာနိဇာဘိသင်္ခါရဘာသင်္ခါရလဲအာနိဇာဘိသင်္ခါရပစ္စယဒုက္ခမချုပ်သေးဘူးလေအဲ့ဒီတမထဇန်နဲ့ပင်ဇမာကတော့ဖြစ်နိုင်ပါတယ်သို့တော့ဇမာဖြစ်တော့လေတခြားရမှာလားသေးရမှာလားကဲလို့ပြင်သေးခြင်းသလားမသေးခြင်းဘူးလားမသေးခြင်းမကျင်နဲ့နဲ့အိုးဒီတော့မှနောဣတံဗန္တိတဲ့ဟလားဟောစိတ်တဝိသုဒ္ဓိအလုံးကသာသနာဝင်လာတာမဟုတ်တော့ပယ်လိုက်တယ်တရားဓမ္မတွေလူရင်းမရောက်သေးလို့ပေါ့နော်အဲ့ဒီတော့မှငါရှိအဲ့ဒီလိုဆိုရင်တဲ့
အယူဝါဒတွေစင်ကြယ်ဖို့အတွက်ဝင်လာတာလားတဲ့အယူဝါဒဆိုတာဒိဋ္ဌိဝိတ္တုတွေကိုမေးတာဘာလို့မေးတာလဲဒိဋ္ဌိဝိတ္တုတွေမေးပါတယ်အဲ့လိုဆိုဘုန်းတော်တရားဓမ္မတွေနော်ယခုယောဂီတို့တရားထုတ်တဲ့အခါကျမုဂ္ဂဝိပဿနာရဲ့မူစည်းကမ်းတွေရှိတယ်မဟုတ်လားဘုန်းကြီးတို့ဟုတ်လားတရားဟောတရားပြတဲ့ပုဂ္ဂိုလ်များဟာနံပါတ်1ဒိဋ္ဌိဖြစ်သွားမယ်ပရိစ္ဆေသုံးပါးတွေပါရမယ်ယုံနံခန္ဓာတွေပါရမယ်ပညာပရမတ်တွေခွဲရမယ်တိစ္ဆာဆိုင်အောင်ဟောရမယ်ဇန်လက်ဇက်ွက်တွေဥသာမပေးရမဟုတ်ကုတ်ကတရားဆိုပြီးတော့ဘောင်းခတ်မထားဘူးလားတရားဟောတဲ့ဘုန်းကြီးတွေအတလို့ပလင်မတက်အော်ဂျင်နဲ့အော်လို့မရဘူးမဟုတ်ကုတ်ကမူကဒီလိုဘောင်းခတ်ထားတာအဲ့ဒါဓမ္မကတိကအစစ်ဖြစ်စေခြင်းနဲ့ဘုန်းကြီးတို့အဖွဲ့ချုပ်ကြီးရဲ့စေတနာမြင့်တန်မူနော်ရှင်းရှင်းရလားအဲ့လိုဆိုဘုန်းတို့တရားဓမ္မတွေအတလို့အများကြီးဟောစရာမလိုတော့လေဒီဘောင်းနဲ့ကတော့ဘာလို့ရမလဲဟောရမှာအဲ့လိုဆိုရင်ငါရှင်တဲ့ခုနဒိဋ္ဌိဝိတ္တုတိတဲ့အယူစင်ကြယ်စင်ကြီးအလို့ငါဆိုတော့ဒီနေ့ဘုန်းတို့တရားဓမ္မတွေပရိစ္ဆေသမုပ္ပါဒ်မသိဘူးလားအဲ့လိုပရိစ္ဆေသမုပ္ပါဒ်သင်တာဘာစင်ကြယ်စင်ကြီးလို့ဒိဋ္ဌိဝိတ္တုတိအယူစင်ကြယ်စင်လို့ဒီနေရာမှာဘုန်းကြီးတို့ဒိဋ္ဌိဝိတ္တုတိကိုရှင်းကန်းလေးပြောရမစုံမပြောတော့ဘူးဘာလို့နိုင်ကြည့်ရသေးတယ်ဟုတ်နော်အဲ့ဒါရှင်းနေပြောနေရင်တဏှာရောက်အချိန်ကသွားတော့မယ်နော်အဲ့တော့ဘုန်းကြီးတို့အချိန်ချုပ်လိုက်ပြီအဲ့တော့ဒိဋ္ဌိဝိတ္တုတိဆိုတော့ဒိဋ္ဌိကဘယ်နှပါးရှိလဲ60နဲ့နှစ်ပါးဒိဋ္ဌိဘယ်နှပါးလဲအဲ့ဒီ60နှစ်ပါးမှာဘုန်းကြီးဒီမှာဘုန်းကြီးတို့ဒါမှလားနိယတမိဇ္ဇာဒိဋ္ဌိလေဖြုတ်ပြရတာပဲဗျတက်ကဒိဋ္ဌိအပါ20လေဖြုတ်ပြအောင်ပါပဲနော်သို့တော့အဲ့ဓာဒီကိုဖြုတ်လိုက်ရင်ကျန်တဲ့60နှစ်ပါးတော့ဒိဋ္ဌိအလိုလိုမပြုတ်ဘူးလားမိရတာကောင်းတဲ့ကြီးလို့ပေါ့ဗျာရှေ့ရွက်ဖြုတ်လိုက်တွဲလိုက်60နှစ်တွဲဒီအကုန်မပါဘူးလားအဲ့ဒီကဲတူပဲတစ်ချက်ခုတ်ရင်အကုန်ပြတ်တယ်ဆိုတဲ့ဒီပဲလို့ဆရာတော်ပြည့်ဥပနိဒေယကဒကာဓမ္မတွေဟဲ့လားပရိစ္ဆေသမုပ္ပါဒ်ကိုဒကာတေးသေးချာချာနဲ့ပိုင်းမြဲနေနဲ့သင်ရင်ဟောဒီမှာတက္ကရာဒိဋ္ဌိအောစေတာဒိဋ္ဌိနော်ရှင်းသမ ्या တော့ဟောနိယတမိစ္ဆာဒိဋ္ဌိတော့မပြုံနိုင်ဘူးလားပြုံနိုင်တယ်နော်အဲ့ဒီဒိဋ္ဌိအတိနဲ့ပြုတ်ရဝိပဿနာအထုကတော့တခြားဥပဒနာလားအာဇီသောဥပဒနာလားအဲ့ဒါကြောင့်မလို့ငါအရှင်ဆိုတော့ခုဘုန်းကြီးတို့ခု၁၀ရက်လုံးလုံးဒိဋ္ဌိဖြူကနေနေ့တိုင်းမနာရဘူးလားနေ့တိုင်းရောအာမထုတ်ရဘူးလားအထုတ်ပါလေသို့တော်လည်းသူအတိုင်းတိုင်းလေတကယ်တမ်းပြုတ်သွားရင်တော့နိဗ္ဗာန်မြင်မှာပေါ့ဗျာသို့တော်ဒိဋ္ဌိပြုတ်ယုံနဲ့တခါတမှဒီလူရင်းရောက်ဘူးလားရောက်သေးဘူးတော့ဒိဋ္ဌိတစ်ချိန်ပြုတ်မယ်ဆိုရင်တော့ဆိုကြပါစို့အချိန်ခံဒိဋ္ဌိပြုတ်ရင်တော့ဒကာဓမ္မတွေပထမဦးဆုံးသောတပ္ပတ္တိမဲ့အနေနဲ့နိဗ္ဗာန်ကိုမြင်နေတာပေါ့သို့တော်လည်းတန်ត្រာနဲ့လွတ်ပလားမလွတ်သေးဘူးဒါကြောင့်မို့လို့ငါရှင်ဒိဋ္ဌိဝိတုရေလို့ငါတန်ត្រာဝင်လာတာလို့ဆိုတော့နောဤတံဗန္တိမဟုတ်ပါဗျာလို့ဒီလိုပယ်လိုက်ပါတယ်နံပါတ်3နောက်တစ်ခါနံပါတ်4ကကင်္ခာဝိတရဏဝိတုတိလို့ငါရှင်ဝင်လာတာလားတဲ့ဗါတယ်လေကင်ခာဝိတရဏဝိတုဒ္ဓိတဲ့ဘုန်းကြီးတို့ကင်ခာဆိုတာယုံမာတာတတိဒါဒီစာကိုဘုန်းကြီးတို့မြန်မာလိုပြန်မယ်နော်ကင်ခာဆိုတာကမြန်မာလိုပြန်တော့ယုံမာခြင်းအဓိပ္ပာယ်ပြန်တယ်သူအနေဒီပဲဗါလေလေကင်ခာဆိုတာယုံမာခြင်းဝိတရဏဆိုတာလွန်မြောက်တာဝိတရဏကကင်ခာဝိတရဏဝိတုဒ္ဓိကစင်ကြယ်တာဝိတုဒ္ဓိကဗါလေလေအဲ့တော့ကင်ခာဝိတရဏဝိတုဒ္ဓိဒါစာတိုင်းရွတ်ပြနေတာနော်ကင်ခာဝိတရဏဝိတုဒ္ဓိအလို့ကငါရှင်ဝင်လာတဲ့နောဣတံဘန်းနေမဟုတ်ဘူးပဲပြောတာပေါ့အဲ့ဒါကိုဘုန်းကြီးတို့ပြန်ပြီးနည်းနည်းရှင်းမယ်နော်ကင်ခာကမြန်မာလိုပြန်တော့ဗါတယ်လေယုံမာခြင်းနော်ဝိတရဏကလွန်မြောက်တာဒါယုံမာခြင်းမှလွန်မြောက်တဲ့ဝိတုဒ္ဓိကစင်ကြယ်တာနော်အဲ့ဒါယုံမာခြင်းမှလွန်မြောက်စင်ကြယ်သွားတယ်တဲ့ယုံမာခြင်းမှလွန်မြောက်စင်ကြယ်သွားတယ်အဲ့ဒါကစာအတိုင်းကတလုံးမှမလွယ်ဘူးတစ်ချက်မှလည်းမမှားဘူးသူစာတိုင်းဒီမှာအားလုံးစာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေအများကြီးပါတာပဲနော်ဒါလို့ပြင်အဲ့တော့ဘုန်းကြီးတို့အဲမြန်မာစကားပြောတယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသူဘာပြောသွားမှမသိဘူးဗျအဲ့ဒါပေါ့မြန်မာစကားမြန်မာနားမလည်ဘူးဆိုတာလေဒီမှာဘာလို့ဆရာအရေးကြီးလဲတရားဓမ္မတွေခုဘုန်းကြီးတို့ကြည့်ဒီအသေးပဲကိုတက်တက်ကိုပြန်တယ်တလုံးမှမမှားဘူးနော်ယုံမှားခြင်းမှလွန်မြောက်စင်ကြယ်သွားတယ်ဘာပြောသွားမှကိုမသိတာဟောဒါကြောင့်မို့ဆရာကျေးဇူးကဆက်လို့မကုန်နိုင်ဘူးဆိုတာလေနော်ယုံမားတယ်ဆိုတာကဇဝေဇဝါဖြစ်တာမဟုတ်ဘူးလားယုံမားတယ်ဆိုတာဗါတယ်လေဇဝေဇဝါဖြစ်တာကိုဒီတဲ့ပြောတော့တန်တရားဖြစ်တာမဟုတ်ဘူးလားဘာဖြစ်တာလဲတန်တရားဖြစ်တယ်ဆိုတော့ကပါသလားမှန်သလားဟောဒီလိုမဟုတ်ဘူးလားနည်းနည်းနီးကြလားပြီနော်ဒီပြက်ကိုတစ်ခုချင်းတစ်ခုချင်းတစ်ခုချင်းယူသွားတာနော်အဲ့တော့ယုံမားခြင်းဆိုတာကဇဝေဇဝါဖြစ်ဇဝေဇဝါဆိုတော့တခြားလားတန်တရားလားတန်တရားဆိုတာကမာသလားမှန်သလားဟုတ်သလားမဟုတ်ဘူးလားပေါ့နော်အဲ့လိုတန်တရားတွေဝင်နေတာပေါ့မဟုတ်လားအဲ့ဒါကိုစာလို့ပြောတော့ဗါတယ်လေဝီစီကိစ္စပေါ်သွားပြီဗါတယ်လေ
ဒီလိုမျိုးဝိဇိကိစ္စတွေတခြားလားကိလေသာလားယုံမှခြင်းနေနော်ဒါဘုန်းကြီးတို့ယုံမှခြင်းဆိုတာတိတ်တန့်ကိုသင်ရတာမဟုတ်ဘူးလားအဲ့ဒီယုံမှခြင်းနေရှိနေရင်ဘုန်းကြီးတို့ဘာကိလေသာဖြစ်နေတာလဲဝိဇိကိစ္စဖရာတရားတန်ခါရဏသုံးပါးပေါ်မှာယုံမှတာကိုအကျင့်သီလပေါ်မှာယုံကြလုံမှတာသန္တရာအရှိဆုံးအလေခလပေါ်မှာယုံမှတာပရိစ္ဆသုံးပါးပေါ်မှာယုံမှတာအဲ့လိုယုံမှခြင်းနေရှိနေရင်ဒီပုဂ္ဂိုလ်တရားရပါမလားတရားမရဘူးသေလဲမေတ္တာဘုရားဖြစ်ဖြစ်ပဲကြမှာဗျာအဲ့ဒါကြောင့်တခြားကြောင့်လားယုံမားလို့လားယုံမားလားကိုစာလို့ပြောတော့ဝိသိကိစ္စဒါကြောင့်ကျေးဇူးရှင်ဆရာတော်ဘုရားကြီးကပထမဦးဆုံးချင်းသောတာပန်ဖြစ်ခြင်းဘာနဲ့ဘာနဲ့ပြရမလဲဒိဋ္ဌိဝိသိကိစ္စဒါကြတော့ပုံသင်နည်းနဲ့သွားတော့ရှင်းရှင်းလေးတဝိပဿနာကအကျင့်မခဲအတိခက်တယ်တဲ့နော်အဲ့လိုဆိုရင်ဝိသိကိစ္စကိုဒကာတော်မတွေရှင်းဥစွာမရှင်းရမှာလားရှင်းရမှာလားဝိသိကိစ္စကိုရှင်းရင်တခြားနားလည်ရမှာလားအကြောင်းကိုနားလည်ရမှာလားအကြောင်းကိုစာလို့ဘယ်လိုခေါ်လဲပဋိစာဟောပေါ်လာပြီအကြောင်းကိုဘယ်လိုခေါ်လဲပဋိစာစဝိုင်းလှုပ်လို့ကိုမရဘူးဗျာတောင်းဆရာတော်ဖရာကြီးကလှုပ်လို့ကိုမရအောင်ပုံသင်ကြီးနဲ့တကက်ကိုနော်ရုံမဲ့ပါပဲဟဲ့လားသွားမဲ့ခီးလမ်းပဲနော်အဲ့ဒီတော့ဒီပုံသင်ကြီးနဲ့သွားတဲ့ခါကျနော်ယုံမှချင်းဆိုတော့ဝိဇိကိစ္စကိုဒကာဓမ္မတွေဖြောက်ချင်ရင်ဖြက်ချင်ရင်ဘာဝင်နားလေရမလဲအကြောင်းကိုနားလေရမလဲဘာဝင်နားလေရမလဲအဲ့တော့ယနေ့ကဗတ်တွေးခေါ်ရှင်နေတဲ့လုံရဟောပြောနေတာအကြောင်းမပါဘူးဗျာအကျိုးပေါ်မှာတည်းမူတည်ပြီးတော့ဖြတ်ဟောနေတာအကြောင်းတရားကိုဂဂဂဂနှိုက်ပြီးတော့ဟောနေတဲ့ကဗုဒ္ဓတည်းဆိုပဲရှိတယ်ဒါဗုဒ္ဓဘာသာနေတခြားတရားလားအကြောင်းသတ်တရားလားအကျိုးသတ်တရားလားအကြောင်းသတ်တရားလားအဲ့တော့အကြောင်းကိုပိုင်ပိုင်နေနဲ့ဟောနေတာကဗာမှာဗုဒ္ဓတည်းဆိုပဲရှိတယ်ဒီလိုယနေ့ဘုန်းတော်တရားဓမ္မတွေကဘယ်ဘာသာဝင်နေတော့ဗုဒ္ဓဘာသာဝင်မှန်တခြားကိုကျွမ်းကြည့်ရမှာလားအကြောင်းတတ်တာကိုကျွမ်းကြည့်ရမှာလားအကြောင်းကိုဘယ်လိုခေါ်လဲပဋိစ္စာအကြောင်းရှိရင်ဒီလိုပြင်အကြောင်းကိုနားလေတခြားသိတာလားဝိသိကိစ္စသိတာလားအကြောင်းကြောင့်ဖြစ်တာဒီတခြားတရားလားအကျိုးတရားလားပဋိစ္စသမုပ္ပါဒ်ဒီဘုန်းကြီးတို့သင်ထားပြီးပြီလေသင်ထားတဲ့ခါကျတော့အကြောင်းတရား၅ပါးရှိရင်အကျိုးတရားဘယ်နှပါးလာမလဲအကျိုးတရား၅ပါးကိုကြည့်လိုက်တော့ဘာတွေလဲဝိညာဉ်နာယုတ်သလယနာဖတ်တဝေဒနာအဲ့ဒါဒီပုဂ္ဂိုလ်တ attva လားခန္ဓာလားဒါတွေသင်ပြီးကုန်ပြီနေကုန်ချုပ်နေတာရှင်းပြီနော်ခန္ဓာကိုခန္ဓာလို့မြင်ငါလို့ပြောလို့ရသေးလားငါလို့ပြောလို့မြင်သူလို့ပြောလို့ရသေးလားငါဆိုတာလဲရှာမရသူဆိုတာလဲရှာမရဘူးပုဂ္ဂိုလ်တ attva ရှိရလားဒါကြောင့်မို့ငါဆိုတာဘယ်မှာရှာရှာငါသူဆိုတာဘယ်မှာရှာရှာရှိရလားကဲတို့ကဘုန်းကြီးဒီဆောင်မုတ်ကလေးဒီကားတော့မနေနဲ့မျက်စိကျဲဆောင်ပြေးလိုက်အောင်လိုက်ဆိုနော်ငါဆိုတာဘယ်မှာလဲလို့ရှာသူဆိုတာဘယ်မှာလဲလို့ရှာဉာဏ်ပညာဆက်ခါတွေး၍ရှာခဲ့မာဖွဲ့စေပူအေးသွားလာဝိညာဏသူဆိုတာဘယ်မှာလဲလို့ရှာငါဆိုတာဘယ်မှာလဲလို့ရှာဉာဏ်ပညာဆက်ခါတွေး၍ရှာခက်မှာဖွဲ့စေပူ၏သွာလာဝိညာဏအဲ့တော့ငါလဲရှာလို့မရသူလဲရှာဘယ်ရှာလို့ရတော့မလဲခက်မှာဖွဲ့စေပူ၏သွာတော့ရုပ်နဲ့နာမရှိတာမဟုတ်ဘူးလားအကျေချက်လို့တော့ခန္ဓာဘယ်နှပါခန္ဓာ၅ပါးရုပ်နာ၅ပါးလို့သိလိုက်တာနဲ့ဒီပဲနဲ့ငါရှိသေးရဲ့လားငါမရှိရင်တခြားသေးတယ်လားတက္ကသေတိသေးတာလားအလိုပြီးငါပြောက်သွားတာတခြားမြင်လို့လားရုပ်နဲ့နာကိုမြင်လို့လားအဲ့ဒီယုံနဲ့နံကိုကြည့်လိုက်ကြံတော့လေဒကာဓမ္မတွေကဲမြဲတဲ့ယုံနံလားမမြဲတဲ့ယုံနံလားချမ်းသာတဲ့ယုံနံလားဆင်းရဲတဲ့ယုံနံလားကိုယ်သဘောဆောင်တာလားသူသဘောသူဆောင်နေတာလားအဲ့ဒါစာလူပြောတော့အနေစာဒုက္ခအနတ္တအတုပါနော်အဲ့လိုဆိုရင်ယုံနံကိုယုံနံလို့ဒကာဓမ္မတွေမြင်ပြီးဆိုတဲ့တခြားသေးတာလားတက္ကဋိတိသေးတာလားယုံနံအပြက်ကိုမြင်လိုက်ကြံတော့တခြားသေးတာလားတသရတိတိသေးတာလားပြည့်သွားပြီးတော့တခါအစပ်ပြန်ပြီးတော့ထိုးတဲ့သဘောတရားလေးတွေကိုဆက်သွားတာမြင်လိုက်တော့တခြားသေးတာလားအုတ်သေးတာဒိဋ္ဌိသေးတာလားအဲ့ဒါကြောင့်အကြောင်းကိုညာရှင်းတော့ဝိသိကိစ္စသေးအကျိုးခန္ဓာနဲ့သစ္စာကိုညာရှင်းတော့ဒိဋ္ဌိသေးဆိုဖြင့်အကြောင်းကိုဘယ်လိုခေါ်ပဋိစ္စာအကျိုးကိုအကြောင်းနဲ့အကျိုးနှစ်ခုဆက်တော့ဒီလိုမျိုးပဋိစ္စသမုပ္ပါဒ်ဆိုတာတခြားလားယုံမှခြင်းနဲ့ကင်းသွားတာလားအဲ့ဒါကင်ခာဝိတ္တနာဝိသုဒ္ဓိရဲ့အဓိပ္ပာယ်ပါပဲယောဂီတို့အဲ့ဒီကြောင့်မို့ကင်ခာဝုဒ္ဒနာဝိသုဒ္ဓိလောကဝင်လာတော့ငါရှင်ပါတယ်လေ။နောဤတံဗန္တိမဟုတ်ပါဗျာ။အဲ့လိုဆိုရင်တဲ့ငါနောက်တစ်ခုမေးပါဦးမယ်တဲ့။နဗံငါမေးပြီတရားဓမ္မတွေ။နဗံငါမေးကုန်နော်။န
နဘကမေကုံကမေကမေကညာနာဒသနာဝိတုဒ္ဓိတဲ့ဘာတယ်လဲမေကမေကညာနာဒသနာဝိတုဒ္ဓိနဘကမေကုံမေးတယ်မဟုတ်သေးဘူးနောက်တန်ပန်းဒီပဲနော်ဒီတော့ကောင်းပြီဒါကဘုန်းကြီးကစာတိုင်းရွတ်ပြသွားတာအဲ့ဒါကိုဘုန်းကြီးတို့အတိတ်ပြန်မြင်ရှင်းအောင်မေကမေကဆိုမေကအမေကမြန်မာလူကဒီတဲ့ဒီစာဟုတ်ပြန်ရှင်းတော့မေကအမေကမေကဆိုတာကလမ်းနော်လမ်းမှန်အမေကကလမ်းမမေကကလမ်းမှန်အမေကကလမ်းမမေကမေကလမ်းမှန်လမ်းမညာနာကညာဒသနာကအမြင်ဝိသုဒ္ဓိကစင်ကြယ်တာလမ်းမှန်နဲ့လမ်းမှန်ကိုအမြင်စင်ကြယ်သွားပြီတဲ့အဓိပ္ပာယ်အဲ့ဒီအဲ့ဒီရဲ့စာရဲ့အဓိပ္ပာယ်အဲ့ဒါပဲနော်ဘုန်းကြီးဒီစာကိုအဲ့အဓိပ္ပာယ်ပြန်လိုက်တော့လမ်းမှန်နဲ့လမ်းမကိုအမြင်စင်ကြယ်သွားပြီဆိုတော့တရားတော်တွေကဲဘာမှနားမလဲတော့ဘူးမြန်မာစကားကိုမြန်မာနားမလဲဘူးအဲ့ဒါကြောင့်မလို့အဲ့ဒီလိုနားလည်အောင်ဆရာအရေးကြီးတယ်ဘာအရေးကြီးတာလဲလမ်းမနဲ့လမ်းကိုခွဲကြပြီးတော့ဗါတယ်လေအမြင်စင်ကြယ်သွားတယ်ဆိုပြင်မေဃမေဃညာနာဒသနာဝိသုဒ္ဓိတဲ့နော်မေဃမေဃညာနာဒသနာဝိသုဒ္ဓိဆိုတာကမေဃကမေဃအမေဃပြန်ပြောမယ်မေကကလမ်းမှန်အမေကကလမ်းမှန်လမ်းမှန်နဲ့လမ်းမှန်မေကမေကညာနာကညာဒသနာကအမြင်ဝိသုဒ္ဓိကစင်ကြယ်တာအဲ့ဒါပေါင်းလိုက်တော့လမ်းမှန်နဲ့လမ်းမှန်ကိုအမြင်စင်ကြယ်သွားတယ်တဲ့ဒီတော့ခေါင်းကြီးတို့ဒါကိုအလုတ်ခွင်ဝင်ရအောင်တော့စာကိုခံထားတဲ့အထက်ကိုရေးကြည့်တယ်စာကမှန်ဤညာမမီထီအောင်သူမတိတဲ့နော်စာဝင်နေလည်းခါးကြိုက်ကြတာကိုဗျစာကတော့မှန်တယ်လေညံမမင်းဒီကဓမ္မတွေကိုလူကျင်လာရောက်ပါမလားအဲ့စာကိုခန္ဓာနဲ့ရောက်ပို့ရမယ်လေဆိုပြင်မေကသဘာတယ်လဲလမ်းမှန်မေကဘာတယ်လဲအမေကကလမ်းမှန်ဆိုပြင်ဘောဂီတို့အခုနေကုသွားနေတာတခြားသွားတာနေဗံကိုသွားနေတာနေဗံကိုသွားတဲ့လမ်းဒီတခြားလမ်းလားမဲ့လမ်းလားဟုတ်ပြီတခုပေါ်လာပြီကိုယောဂီတို့ဘယ်ကိုသွားကြည့်နေတာလဲနေဗံကိုဆိုပြင်နိဗ္ဗာန်ဆိုတဲ့ဓမ္မကိုမျက်မှောက်ပြုနိုင်မှုအတွက်ကိုဘုန်းကြီးတို့ကတင်စားပြောရရင်သမုဒိသစ္စာနဲ့ပြောလမ်းလျှောက်ရတာမဟုတ်ဘူးလားလမ်းဆုံးရင်ရွာတွေ့ပြောသားမတို့ပြင်လမ်းဆုံးရင်ရွာတွေ့ဆိုတော့အဲ့ဒီလမ်းကိုဘာခေါ်လဲမဲ့တို့ပြင်ဘုန်းကြီးတို့ဒီဟာကိုကိုစာနေပြောတဲ့ကအဲ့ဒီမဲ့ဆိုတာတခြားသွားတဲ့လမ်းလားနိဗ္ဗာန်သွားတဲ့လမ်းလားနိဗ္ဗာန်သွားတဲ့လမ်းကိုသစ္စာဖွဲ့တော့မေကသစ္စာနော်နိဗ္ဗာန်သွားတဲ့လမ်းကိုသစ္စာဖွဲ့တော့မေကသစ္စာအရေးတွေ့နေပြောတော့ဘယ်နှပါ၅ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတိတမ္မာသမာဓိအခုသွားနေတာကမဲ့ကင်၅ပါးနဲ့သွားနေတာဘယ်ဟုသွားတာလဲနိဗ္ဗာန်တို့ပြင်အဲ့ဒီနိဗ္ဗာန်ကိုသွားနေတဲ့မဲ့ကင်၅ပါးဆိုတာဟာဘုရားတရားဓမ္မတွေအတလို့သူ့ရွယ်နေလို့ရပါမလားအဲ့ဒီမဲ့ကင်၅ပါးကိုယ်မှာကိန်းနိုင်မှုအတွက်ကတော့တခြားရှိရမလားအရှုခံရှိရမလားဟောတို့ပြင်အရှုခံကတခြားလားခန္ဓာ၅ပါးလားအရှုညာကတခြားလားမဲ့ကင်၅ပါးလားအရှုခံခန္ဓာ၅ပါးကိုအရှုညာမဲ့ခင်၅ပါးနဲ့ဘာလို့တွေ့နေရမလဲယောဂီတို့ဘုန်းကြီးတို့အလုတ်ကဒါပဲရှိအချင်းရှိသွေးအရှုခံခန္ဓာ၅ပါးရှုတဲ့ညာကမဲ့ခင်၅ပါးတို့ခန္ဓာ၅ပါးကဖြစ်ပြရှုတဲ့ညာကဖြစ်ပြနေမဲနဲ့ kait နေရင်လမ်းမှာရောက်နေတယ်ဖြစ်ပြနေမဲနဲ့ kait ရင်ဖြစ်ပြနေမဲနဲ့မ kait လမ်းမှာပေါ်မရောက်သေးဘူးဘာကြောင့်လဲဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာမှာဆိုလိုက်သမှာအဲ့တော့ယောဂီတို့အလုတ်တွေတခြားမြင်ရမလားဒုက္ခသစ္စာကိုပိုင်းခြားမြင်ရမလားဒုက္ခသစ္စာကိုပိုင်းခြားမြင်ဖို့ဆိုတော့တခြားကြည့်ရမလားခန္ဓာကိုကြည့်ရမလားဥမာဆွေကြပါဆိုဘုန်းကြီးတို့ဟောလာဝေဒနာနဲ့ပဲကြည့်ကြည့်စိတ်နဲ့ပဲကြည့်ကြည့်ရုပ်နဲ့ပဲကြည့်ကြည့်ဘာနဲ့ပဲကြည့်ကြည့်ကြည့်ကျင်တာနဲ့ကြည့်အားလုံးတွေတခြားလားအရှုခံတွေပဲလားအရှုခံမှန်တယ်များပုဂ္ဂိုလ်တ attva တွေလားခန္ဓာတွေပဲလားအဲ့ဒီခန္ဓာမှန်တယ်များကိုကြည့်လိုက်ရင်တခြားနဲ့ကြည့်ရမလားဉာဏ်နဲ့ကြည့်ရမလားတို့ပြင်လက်ရှိနေတဲ့ခန္ဓာကဖြစ်ပြရှုတဲ့ဉာဏ်ကကဲအဲ့ဒီဖြစ်ပြနေမဲ့နဲ့ကဲ့ရင်လမ်းမှားတာလားမှန်တာလားအေးအဲ့ဒါမေကမေကညာနာတဝိသုဒ္ဓိပဲတည့်သွားပြီဒါပြောကျင်တာကိုကစာလို့ရှောက်ရုပ်နေဘာမှနားလည်မှာမဟုတ်ဘူးလေအလုတ်ခွင်နဲ့ဝင်လိုက်အရှိဖြစ်ပြအတိမဲ့ကဲတည့်သွားပြီဗျာဆရာတမားနဲ့တွေ့တော့တခါတည်းမတည့်ဘူးလားအေးဆရာတော်ကြီးဟောသွားတယ်နော်ခုနစာအုပ်စကုနဲ့20မှာဒီတရားပါပြီးသားဟမ်လားအဲ့လိုအရှိဖြစ်ပြနေအတိမဲနဲ့ကြိုက်သွားတော့ဝိသုဒ္ဓိနဲ့ပြောဘာဝိသုဒ္ဓိမေကမေကညာနာဒသနာဝိသုဒ္ဓိအဲ့ဒီကနေပြီးတော့တဖြည်းဖြည်းဖြစ်ပြကိုမြင်လာပြီလေ
ဖြစ်ပျက်ကိုမြင်လာတဲ့တည်းတဖြည်းဖြည်းညာနေမတည်ဘူးလားဒီလိုဖြစ်ရင်ငါရှင်နဲ့နံပါတ်နောက်တစ်ခု6ကိုမယုံမဲတဲ့နော်နံပါတ်6ကိုမယုံမဲတဲ့တကားတော့ပါနေနော်နံပါတ်5ပါတယ်လေမေကံမေငါညာနာဒသနာဝိသုဒ္ဓိနံပါတ်6ကပฏิပဒာညာနာဒသနာဝိသုဒ္ဓိတဲ့ဘာပါလဲပฏิပဒာဆိုအလဲကျင့်နေပြောတာပฏิပဒာစကလုံးလေးတိုးလိုက်နော်ပฏิပဒာဆိုတော့ပါတယ်လေပฏิပဒာညာနာဒသနာဝိသုဒ္ဓိပฏิပဒာဆိုအလဲကျင့်နေပြောတာဘာလို့ပြောတာလဲအလဲကျင့်နေဆိုတာဘုန်းကြီးတွေကလည်းဖြစ်ပျက်ကိုမြင်ဖြစ်ပျက်ကိုမုန်းဒီလိုမဟုတ်ဘူးလားအဲ့ဒီမှာစာလူဝေမိုင်းအများကြီးဒီမှာဝေမန်းတော့မှာဖြစ်ပျက်ကိုမြင်နေဆိုတာကဥရိယဘယညာလေဖြစ်ပျက်ကိုမြင်တာကဥရိယညာညာကနေပြီးတော့တစ်ဆင်းလေးမြင့်သွားပြီဆိုတော့ဟောဘင်ကဘယအာရင်တော်မုသိတုကမြပရိသင်္ကသင်္ခါတုဘကတုကတခါတို့ညာတင်တို့တက်သွားတာဆိုတော့တစ်ဆင်းနေစေအဲ့ဒါရှင်သာရိပုတ္တရာသူ့ညာကိုပြန်ဟောသွားတာဘုန်းကြီးတို့တကယ်အားထုတ်ရင်လည်းဒီညာနေသူ့အတူဝင်မလာဘူးလားတို့ပြင်အဲ့ဒီလိုဝင်လာတော့ပဲဆရာတော်ဘုရားကြီးအဲ့ဒါဒီသူ့ဟာနဲ့သူတိတ်မှတ်ရတာခက်တယ်လူတွေဟာကိုနဲ့တန်နဲ့ထမင်းလို့ခွန်သွားသလိုပဲရှင်းရှင်းလားအဲ့ဒါဒီမဝေပါနဲ့တော့ဟလာညံတဲ့နဲ့တိတ်ညံနေကိုခင်ဗျာလက်ကလေးတွေညံတယ်လို့ဖြစ်မဲ့ဆိုပြီးဆရာတော်နံပါတ်နေစာအုပ်ထဲမှာ60နှစ်ခုနှစ်ကဟောသွားတယ်လေရှင်းရှင်းလားအဲ့ဒီတော့မှဘုလို့တက္ကရာတွေကဒီနေရာမှာဆရာတော်ကနံပါတ်1ဟောဖြစ်ပြက်ကိုမြင်ဖို့အတွက်ကိုမေကမေကညံတနာဝဒါတနာဝိသုဒ္ဓိတိတခြားလို့အမလားဖြစ်ပြက်ကိုမြင်ရမလားအဲ့လိုဖြစ်ပြက်ကိုမြင်တဲ့ခါတဖြည်းဖြည်းအားထုတ်ရင်တဖြည်းဖြည်းမုန်းညံနေမလားဘူးလားအဲ့ဒီနေရာမှာဘုလို့တက္ကရာတွေတတ္တမပတိရူပကတွေလာအောင်မယ်ဗျာဒီနေရာမှာဘုလို့တွေ့စရာတွေဟောစရာတွေအများကြီးပဲတွေ့ရမှာတွေအများကြီးပဲနော်အဲ့ဒီနေရာမှာဘာအရေးကြီးတာလဲဆိုတော့တကယ်တရားအားထုတ်လာပြီဆိုလို့ရှင်အော်ခိုးတော့ကစာထဲမှာသာဖတ်ဖူးခဲ့တဲ့တရားဒီဘယ်အရသာနဲ့မတူအောင်အမတန်ကောင်းပါတယ်နော်အရသာတကအရသာတမှာတရားအရသာတဲ့ကောင်းတယ်များရှိရလားမရှိဘူးနော်ဒီတော့တွေ့ထိတဲ့အရသာတမှာတရားတွေ့ထိမှုနဲ့တွေ့ထိလို့ကောင်းတဲ့အရသာရှိရလားအဲ့ဒါစာထဲမှာရှိတာစာထဲမှာရှိတာနော်စာထဲရှိတာကိုပဲရောက်ပို့ရမှာလဲခန္ဓာတဲ့အရောက်ပို့ဖို့ဆိုတော့ဒကာတော်မှဒီတဲ့အာတာပြီးလုံးလာဝိဒရာထည့်ရတယ်ဗျာအာတာပြီးလုံးလာဝိဒရာဆိုအယိုးကြေးကြေးအေးခန့်ခန့်ဆိုတာမျိုးလို့နော်ကြောင့်ကိုနဲ့အသက်မငဲ့ကွက်ရက်ဆက်တိုင်းရပြီဒီလိုအားထုတ်ရမယ်ရှင်းပြီနော်ကတားလေးဆိုကိုနဲ့အသက်မငဲ့ကွက်ရက်ဆက်နိုင်ရမည်ကိုနဲ့အသက်မငဲ့ကွက်ရက်ဆက်နိုင်ရမည်ကဲအားထုတ်တဲ့ခါမှာလူမြေကောင်းအောင်အားထုတ်ရမှာလားသေသေးကြည်ကြည်အားထုတ်ရမှာလားအလုတ်ခုံဝင်လာပြီယောဂီတို့နော်ရှင်းပိုင်းကသဘောတရားညာတပရိညာတော်တာခုကတိတိနာပရိညာဆိုအယုကျေကြီးအရေးခန့်ခန့်ဘာလို့ရမလဲအားထုတ်ရမယ်အဲ့ဒီလိုအားထုတ်တဲ့ကမှဖြည်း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 ဒီမုံနာတွေဖြစ်လာမယ်ဒီနေရာမှာပီတိကန်တွေဝင်လာမယ်နော်ပီတိကန်တွေဝင်လာရင်ဖရဏပီတိဂွန်းစီတို့စာထဲမှာတင်ဖတ်ဖို့တာဟာခုတော့ငါလက်တွေတကယ်ခံစားနေရပါလားဆိုတော့တရားကနေတနေ့ကအားထုတ်လို့မခွာနိုင်ဘူးဖြစ်နေတာဘယ်အရသာနဲ့မတူတဲ့အရသာကိုတရားဓမ္မတွေခံစားရပြီဆိုတဲ့ကအဲ့ဒီဘုကတရားမထုတ်ပါနဲ့လို့အတင်းထားလို့မရတော့ဘူးခင်ဗျတရားမထုတ်နဲ့အာထုတ်တတ်မယ်တပ်ပစီအသေးခံရတဲ့တတ္တိတွေဇရာတွေဖြစ်လာတာအဲ့ဒါတခြားတတ္တိလားတရားတတ္တိလားဘာတတ္တိတွေလဲအဲ့ဒီဓမ္မတတ္တိတွေဝင်လာတဲ့ခါကျတော့ခေါနာဖရဏပိတိဂုံးစီကျွတ်တဲ့ဒီအခဏ်ဒီမှာအများကြီးပဲတွေ့ကြရတယ်ရှိတယ်လေဒါဆရာတော်ဘုရားကြီးဟလားခေါနာပြောတယ်ဟလားဝိပဿနဲ့အန္တရယ်တတ္တမပဋိရူပကတွေမဟုတ်ဘူးလားဒီနေရာမှာဒါတွေဝင်ပါဗျာနော်အဲ့ဒါကခေါနာပြောကြတယ်ဟလားပရိပရဏညာတတဝိတုဒ္ဓိမှာဒါလေးလာမယ်နော်နောက်ပိုက်ဒီမှာလာတဲ့ရှိတာတော40တွေလာအောင်ပါ။ဘာတင်လဲ?တော40တို့အာကာတော့အပန်းလာတော့ဆိုတာဒီတော40တွေရှိတယ်လေ။အဲ့ဒီတော40ဆိုတာပထမတော့အမလေးတရားထုတ်တဲ့ကလေးဘယ်ရတယ်မှမသိဘူးအရသာတို့ခံစားနေရတယ်ဆိုတာဟုတ်နေတာပဲ။ညင်ပြီးတော့အေးချမ်းနေတာပေါ့ဗျာ။ဒါကြောင့်မလို့အဲ့ဒီလိုဖြစ်အောင်ယောဂီတို့ဈဉ္ဉံကြိုးစားလျှောက်ကြ။ဈဉ္ဉံနဲ့တရားတွေ့မဲ့အကြောင်းခံပါလို့ဈဉ္ဉံမလျှောက်တရားရပါမလား။ဘုရင်ဈဉ္ဉံလျှောက်တာကဘုန်းကြီးကဒကာတို့ကတိတန့်ထွင်လာလားဖယားဟောတာလား။ကိစ္စတော့ကိစ္စမတိပဇာနာတိလေကျော်လျှောက်ရင်သွားရင်လည်းဘာလို့မလဲသွားရင်လည်းရှူရမယ်ထိုင်ရင်လည်းရှူရမယ်ရရင်လည်းရှူရမယ်အိမ်ရင်လည်းဘာလို့ရမလဲအဲ့လိုစကြမရှိအောင်ရှူသွားတော့မှယောဂီညံ့ညံ့ဒိုင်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 ဒီလိုတက်မှာပေါ့ဒီလိုကမို့ထိုင်နေတဲ့ထသွားတော့ဒီကားလည်းမရှူမရှိဆိုလို့ဘာဖြစ်သွားမလဲကြာသွားတက်လိုက်ကြာလိုက်တက်လိုက်ကြာတဲ့နဲ့ဒီကားတော်မတွေတက်တလို့မို့နောက်ဆက်တဲ့အထုတ်တော့မရဘူးဗျရှင်းရောရှင်းလားအဲ့ဒါကြောင့်လို့ဒီညမှာအတာပြီးလုံးလာဝိရိယနဲ့စကြမရှိအောင်အထုတ်မယ်ဆိုရင်ဆူတောင်းမနေနဲ့လမ်းဆုံးဘာဖြစ်လဲရွာတွေ့သို့လို့တရားဓမ္မတွေမမြင်နိုင်ဘူးလားဒါလည်းကြိုးစားဖို့ကိုမတိုက်တွန်းလို့မရဘူးတိုက်တွန်းမှာပေါ့ဗျာနော်အ
အေးအဲ့ဒီလိုခုနပရိပဒဉာဏတာဒါသာဝိတုဒ္ဓအလဲညာမှာဖြစ်ပြညင်ဖြစ်ပြမုန်းတာဒီမလာဘူးလားလာပါတယ်အဲ့ဒီတော့သို့တော့ဖြစ်ပြမုန်းယုံတဲ့တခါတမှာဒီဒီလောက်နဲ့ကျေနပ်နေလို့ရပါမလားအဲ့ဒါကြောင့်မလို့ငါရှင်နဲ့ဟလားပရိပဒဉာဏတာဝိတုဒ္ဓအလို့ငါသာသနာဝင်လာတာဆိုတော့နောဤတံဗန်းတည်းမဟုတ်ပါဘူးကဲဒီလိုဖြစ်ကွာတဲ့နောက်ဆုံးနံပါတ်9မိကွန်းကမေးမယ်တကူ6ရှိသွားပြီဘယ်လောက်ရှိသွားပြီလဲ6ရှိသွားပြီဒါဘုန်းကြီးညမှာစာလုံးဝေပန်းအများကြီးဝေပန်းလို့ရတယ်ဗျာเนาะဆရာတော်ဖေးကြီးအဲ့ဒါကိုစာလုံးဝေပန်းနဲ့ခန္ဓာနဲ့ဝေပန်းသွားတဲ့အတွက်လွယ်လွယ်ကူကူဘုန်းကြီးတို့သိကွင်းကြတာเนาะယောက်ျားတို့သိကွင်းမရဘူးလားအေးအဲ့ဒီတော့မှနောက်ဆုံးဖြစ်ညာတနာဝိတုဒ္ဓီဆိုတော့ဒီကားတည်းမှာဒီဟဲ့လားတဖြည်းဖြည်းရှုတဲ့ခါကျတော့ဖြစ်ပျက်ကိုမြင်ပြီးတော့ဘာဖြစ်လဲမုံညာဝင်မယ်ဘာဝင်လာမလဲမုံညာဝင်လေအခါကျခွန်လာပြောလို့သဘောကျတဲ့ပိဋိကန်ဒီမှာဗရဏပိဋိကုန်တည်တဲ့တွေ့ခြင်းလည်းတွေ့နှုံးမှာပဲနော်ဘုန်းကြီးဝိပဿနာခွန်လာပြောလို့အန္တရာယ်ဆယ်ပါးမရှိဘူးလားအဲ့ဒီချက်မှာသွားနစ်မနေစေနဲ့နော်ခွန်လာအယောင်နေအစင်းနေအလင်းနေနဲ့ခွန်လာပြောလို့ကာယပတ္တိစိတ္တပတ္တိကာယလူတာစိတ္တလူတာကာယမုဒ္ဒတာစိတ္တမုဒ္ဒတာဆိုဘုန်းကြီးတို့ဒါတွေကတော့အချိန်ကသိညိုတွေမှာပါပြီးသားအဲ့ဒီဥစ္စာတွေကစာတွေကတကယ်ခန္ဓာထဲမှာလာလဲတွေ့လဲတွေ့ဘုရားမှာตายရသွားတတ်တယ်မตายရနဲ့ဆက်အထုတ်အဲ့လိုအထုတ်တဲ့ခါကျဟိုဘက်ကတော်နေတယ်နဲ့တွေ့တဲ့ခါကျတခါတမကစောစောကအရသာတွေဘယ်ရောက်သွားမှမသိဘူးအဲ့လိုစိတ်ဆင်းရဲသွားတာလည်းရှိလိမ့်မယ်ဆဲရှူဒီတော့ပေါ်သမျှဒီတခြားလားခန္ဓာလားတပိသင်္ခါရအနိစ္စတပိဓမ္မအနတ္တအဲ့ဒါကိုအကင်လို့လိုက်ဆမ်းပါဘယ်အရာပါဖြစ်ဒီကဓမ္မတွေမြဲသလားမမြဲဘူးလားကိုယ်သဘောလားသူသဘောလားအဲ့တော့အနတ္တကိုပန်ရောအနိစ္စကိုပန်ဒီညမှာတေးသေးကြဲကြဲရှုပြီဆိုရင်တဖြည်းဖြည်းဖြစ်ပြက်မင်းမုံဖြစ်ပြက်ဆုံးဆိုတာမျိုးတွေမလာဘူးလားအဲ့ဒီတော့မှသင်္ခါရနေကနေအသင်္ခါရနေကိုဒီလိုကူရမှာကိုဗျသင်္ခါရနေဆိုတော့ဖြည့်ပြီးပြည့်နေတဲ့သဘောတွေနော်ရှင်းရှင်းလားသင်္ခါရနေကနေအသင်္ခါရနေကိုကူတဲ့ခါကျတော့ကံနေကူရမှာလားဉာဏ်နေကူရမှာဉာဏ်နေကူရပါတယ်နော်ဥမာဆွေကြပါဆိုဖုန်းတို့သင်္ခါရနေကနေပေါ့ဖြည့်ပြည့်ကိုမြင်တယ်ဖြည့်ပြည့်ကိုမုန်းလာပြီဆိုတော့ဘယ်လိုပဲဖြစ်ဖြစ်ရှုနေတဲ့ညကလပ်ပါလုံးဒီခန္ဓာကြီးယုံနာကြီးရှိနေတဲ့ကလပ်ပါလုံးမဖြစ်မပြတ်တာလားဖြစ်ပြည့်နေတာလားအဲ့တော့အချိန်ရှိသူတွေလေယောဂီတို့တဏှဂုံအာထုတ်တဲ့ခါကျကြားလည်းပြည့်ပြည့်နာလည်းပြည့်ပြည့်စားလည်းပြည့်သွားလည်းပြည့်အိုးအမူရတဲ့အမူရတဲ့ဒီဘာမြင်နေရတာလဲပြည့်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 မြင်တာကြည့်ကျင်သေးရလားမုန်းလာပြီလေနော်ဒီတော့လောကဥပမာစကားလေးနဲ့တွေ့ဖို့မှဒီကအတိတ်ပဲရှိမုန်းလာရင်ချစ်ထားရင်ဘယ်နှမျိုးရှိဒီတော့ဘုန်းကြီးတို့ကယုံနိုင်ပြည့်ပြည့်ကိုမြင်တော့ချစ်လာတာလားမုန်းလာတာလားတို့ဖြင့်လောကဥပမာလေးပြောမယ်နော်ကိုချစ်နေတဲ့ပုဂ္ဂိုလ်မျက်နှာလေးတဏှေကုံထိုင်ကြည့်လို့တခါတော့မမောပါဘူးမုန်းတဲ့မျက်နှာကြတော့ဘာဖြစ်လဲတစ်ချက်ကိုမကြည့်ဒင်းမျက်နှာမြင်ရတာကိုနေလို့လားလို့တခါလဲနေလို့မီးလို့ဘူးလည်းဖြစ်တာပဲကြည့်ကျင်တာလားမကြည့်ကျင်တာလားအဲ့ဒါတခြားကဖြစ်တာလားကြည့်စိတ်ကဖြစ်နေတာလားအဲ့ဒီတော့ကြည့်ကျင်တဲ့မျက်နှာကြတော့ကြည့်တယ်မကြည့်ကျင်တာကြတော့လှည့်ပလိုက်တယ်ရှင်းရှင်းလားအဲ့လိုမကြည့်ကျင်လို့လှည့်လိုက်တာတခြားကြောင့်လားမုန်းလို့လားအေးဒီတော့မှညံကနေပြီးတော့တခါတော့တူရနေသူဟုတ်လားသူ့အတူဆိုတာကဘုန်းကြီးတို့အကြောင်းပဲပြောနေတာမဟုတ်ဘူးเนาะညံကနေပြီးတော့မုံဝါကြည့်တဲ့အခါကျတော့ခိုးဘက်ကွန်းကအသင်္ခါရဆိုတော့ဟိုဘက်ကန့်ကိုလှမ်းပြီးတော့ကိုးလိုက်တယ်လေအဲ့လိုကိုးလိုက်ပြီဆိုတဲ့ကတည်းကတည်းကမဖြစ်မပြတ်တာကိုသွားပြေးတာပေါ့ဗျဘာလို့သွားပြေးတာလဲဟိုဖြစ်ပြက်တွေကိုမြင်နေတာဒီတခြားလားယုံနိုင်နေလားမဖြစ်မပြတ်တာဒီတခြားလားနိဗ္ဗာန်လားတော့ဖြစ်ပြက်နေတာကယုံနိုင်မဖြစ်မပြတ်တာကအဲ့ဒီလိုနီးဖြင့်တခါတမတွေနိဗ္ဗာန်ကိုမျက်မှောက်ပြသွားတာပဲလို့ဒီလိုနားလည်ရမှာပေါ့အဲ့လိုနိဗ္ဗာန်ကိုမျက်မှောက်ကိုသွားနိုင်တာဒီတခြားလားညာနာဒသနာဝိသုဒ္ဓိလားရှင်းရှင်းလားအဲ့လိုဆိုဘုန်းတို့တခါခုဒီမှာဝိသုဒ္ဓိဘယ်နှပါးဖြစ်သွားလဲခုနှစ်ပါးဖြစ်သွားပြီနော်အဲ့ဒါဝိပဿနာခုနှစ်ပါးကတခါတည်းမှာဒီဒါကတရားကဒါနေကုန်းချုပ်တာပါပဲနော်ဒီတော့မှဒီတုတ်တန်ကရသဝိနေတာတုတ်တန်ကဂုမစမှာဗျနော်တုတ်တန်ပါခုပါတယ်လေဂုမစမှာဆိုတော့ဟာဒီကိုတော့ဘတော့ပြီးမလဲမဟုတ်နေကုန်းချုပ်မလို့ပြောနေတာအဲ့မို့ဒီကာရမတဲ့စိတ်ကကြောက်ကြောက်ဖြစ်နေဦးမယ်လေ။ဘုန်းကြီးဘာတုတ်တန်ဟောနေတာလဲ။ရထဝိနိတာတုတ်တန်မြန်မာလို့ဆိုယထာတရားဗျ။ယထာကတလုံးမှာပါခုမှပါမှာခုမှစမှာ။တရားကခုမှစတာ။ရှင်းရောရှင်းလား။အဲ့ဒီတော့မလို့အဲ့ဒီဝိသုဒ္ဓိခုနှစ်ပါးကြည့်လိုက်ကနံပါတ်1ကဘာဝိသုဒ္ဓိ။သီလဝိသုဒ္ဓိ။နံပါတ2စိတ်တဝိသုဒ္ဓိ။နံပါတ်3ကဒိဋ္ဌိဝိသုဒ္ဓိ။နံပါတ်4ကနံပါတ5ကမေကမေကဉာဏတနာနံပါတ်6ကပရိပဒါနံပါတ်9ဉာဏတာဝိသုဒ္ဓိအဲ့ဒီဝိသုဒ္ဓိ9ပါးကိုရလိုက်ပြီးဆိုရင်တခြားမြင်ရမှာလားနိဗ္ဗာန်မြင်ရမှာလားဘာမြင်ရမှာလဲအေးအဲ့ဒီနိဗ္ဗာန်ကိုသွားတဲ့ခါမှာတဲ့ဥပမာတဲ့ကောသလရှင်မင်းကြီးဟာ
ဟုတ်လားဒီတော့ငါရှင်ရေးတဲ့ဥပမာနဲ့ဟောမယ်တဲ့ကောသလရှင်မြင်းကြီးဟာတဲ့တာဝုထိရနေပြီးတော့တာဂိတကိုသွားတဲ့အိဗေလို့ခေါ်သွားတာတာဝုထိဆိုတဲ့မြို့ကနေတာဟုတ်လားတာဂိတကိုသွားတဲ့ကောသလရှင်မြင်းကြီးဟာတဲ့ဟောဒီမှာရှင်မင်းတခါအတွက်ပွဲကြီးတည်းဟိကျဲဆိုသလိုဟောဒီမှာအဆောင်ကြတယ်မချရဘူးလားရှင်မင်းဒီကိုသွားတော့မယ်လေအဲ့ဒီတော့မှလမ်းပါလေအခုလိုယထာတွေမရှိတဲ့ခါကျတော့မြင်းထာတွေဆုံးရတာပေါ့ဒီတော့ဒီတိုင်းကြီးနဲ့ဒီတိုင်းကြီးယူဇနာ900ဝေးတယ်ဘယ်လောက်ဝေးလဲအဲ့တော့ယူဇနာ100ရောက်တိုင်းရောက်တိုင်းဒီမှာစကားတမတွေမြင်းလဲတွေထားတာပေါ့မြင်းထာတွေထားတာအဲ့တော့ရှင်ရှင်မြင်းကြီးပထမဆုံးနံပါတ်1ယထာမတက်ဘူးလားတက်တယ်နံပါတ်1ယထာကယူဇနာ100လဲပြည့်ပြီးတော့နံပါတ်2ယထာမတက်ဘူးလားနေ့ရတာတက်ပြီဘယ်ရတာတက်သုံးရတာဆင်းပြီဘယ်ရတာတက်လေးရတာတက်ပြီဘယ်ရတာတက်ငါးရတာဆင်းပြီ6ပြီးတော့ခွန်ကလည်းတရားဓမ္မတော့သွားလဲဆိုတော့ဟောခိုးတာပြောတယ်ဟဲ့လားတာဂိတဆိုရင်မြေရောက်ရောက်မသွားဘူးလားတာဂိတမြို့နဲ့ကျူတာပြေတခြားကိုပြောတာလားနိဗ္ဗာန်ကိုပြောတာလားအဲ့လိုဆိုရင်ဒီဘုလိုတရားဓမ္မတွေတာဂိတမြို့နဲ့တူတဲ့နိဗ္ဗာန်ကိုမသွားနေတာလားသွားနေတာလားသွားနေရင်အလုံးခြုံလိုက်ရင်ဝိသုဒ္ဓိဘဏ္ဍပါပြည့်ရမယ်ကဲဒီလိုဖြင့်သီလတွေပြည့်စုံတယ်ဆိုရင်ဘာဝိသုဒ္ဓိယသီလဝိသုဒ္ဓိနော်တမာတိရှင်ဘာဝိသုဒ္ဓိယသီလဝိသုဒ္ဓိရတယ်နော်ဟောတို့ဖြင့်ဘုလိုတရားဓမ္မတွေဟောတာအဲဒီကသီလဝိသုဒ္ဓိသီလဝိသုဒ္ဓိနော်အယူတွေစင်ကြရင်ဘာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိနော်ပရိစ္ဆေသမုပ္ပါနားလည်ရင်ကင်္ခာဝုဒ္ဒနာဝိသုဒ္ဓိဒါကြောင့်ဘုလိုတရားဓမ္မဝိသုဒ္ဓိခုနှစ်ပါးချင်းဝိပဿနာကိုနောက်ထပ်ပရိစ္ဆေသမုပ္ပါကိုအရင်သင်တာဗျာစာနဲ့ကြိုက်ကြည့်နော်စာနဲ့ကြိုက်ကြည့်စာနဲ့ကြိုက်ကြည့်နော်တို့ဝိပဿနာကိုအရင်အားထုတ်ခိုင်းတာလားပရိစ္ဆေသမုပ္ပါကိုသင်တာလားဒါတော့ပရိစ္ဆေသမုပ္ပါကဘာလဲလဲကင်္ခာဝိတရဏဝိသုဒ္ဓိအဲ့ဒါကိုမပိုင်ဘဲနဲ့ဒိဋ္ဌိဝိသိကိစ္စမနာမလည်နိုင်ဘူးဒါကဖရာဟောတက်ရိပ်လေချိတ်ချင်တဲ့စာနဲ့ချိတ်တရားဓမ္မတွေဒီမှာသွားပြီးတော့မရှိဘူးလားရှိတယ်ဒီတိုင်းပဲမဟုတ်ဘူးလားအဲ့ကြောင့်ဝိပဿနာကနောက်ပရိစ္ဆေသမုပ္ပါကအရင်သင်ရတာတော့ဆရာတော်ဘုရားကြီးကတရားအမထုတ်မြေဘာသင်ခိုင်းတာလဲပရိသတ်သမုပ္ပါဒ်တင်တာနော်အဲ့တော့ပရိသတ်သမုပ္ပါဒ်တင်ပြီးတော့မှဘာဝအထုတ်အထုတ်တော့အဲ့ဒါဘာညာလဲမေဃမေဃယတနာဝိသုဒ္ဓိဟောပြီးတော့မှပရိပရာယတနာဝိသုဒ္ဓိနောက်ကြတော့မှယန္တနာဝိသုဒ္ဓိဆိုတော့အဲ့ဒီဝိသုဒ္ဓိခုနှစ်ပါးကိုဒကာဓမ္မတို့ဘုန်းကြီးတို့သူတို့ဟောလိုက်တော့ငါဘယ်ဝိသုဒ္ဓိနဲ့ဘယ်ရထားတော့ကိုစီးနေပြီဆိုကိုယ့်ကိုဆုံးမြတ်နိုင်မှုလိုပါတယ်ချောရှင်းလားအဲ့တော့တရားပွဲပြီးတဲ့အခါကမ္မတနာသရိယဓမ္မဂရိကတွေဟာကိုယောဂီတွေကဘယ်အဆင့်ထိရောက်ပြီဆိုတော့ပြောကောင်းရဲ့လားပြောကောင်းဘူးပြောပြီဆိုရင်တော့တတိထားတော့ပညာပေးတယ်နော်အဲ့ဒီလိုဟောပေးလိုက်တာဓမ္မရသာတုံနဲ့ဝိသုဒ္ဓိကိုသံဃာဓမ္မဒီဆက်ပြီးတော့ဟောရတာဟုတ်ဗျာနော်ဓမ္မရသာတို့နဲ့ဝိသုဒ္ဓိဆက်ဟောတဲ့ခါကျတော့ဓမ္မရသာဆိုတာဟိုကမှန်ကျင်းမုံလေမှန်လေးကြံနေတာကိုဆက်ဟောလိုက်ပြီဆိုရင်ကို့အနေထားတွေဘယ်အဆင့်ရောက်ပြီဘယ်မှန်နဲ့ဘယ်လိုဆိုတာကိုမြင်နိုင်အောင်ကိုယ့်ကိုသုံးသပ်နိုင်ဖို့တန်ဒီတရားကိုဟောပေးရတာကျော်ရှင်းလားအဲ့လိုဆိုရင်ဘုဒ္ဓတရားမှာဝိသုဒ္ဓိ9ပါးဒီတရားနဲ့ကြွလာယထာ90လားအဲ့ဒီ90ကိုအကုန်လုံးစီးပြီဆိုရင်ဒိဋ္ဌိဝိသိကိစ္စသီလပရံပရမတ္တဣတ္တမစ္စရိယဆိုတဲ့ဒီတရား5ပါးတရားတော်မှာအကုန်လုံးကိုသူ့ဟာသူမြဲမသွားဘူးလားမပယ်နိုင်ဘူးလားဒိဋ္ဌိရောမပယ်နိုင်ဘူးလားဝိသိကိစ္စဣတ္တမစ္စရိယသီလပရံပရမတ္တအားလုံးပယ်တဲ့ပြင်မှာတရားတော်မှာအရိယကံဣသီလိတမနာကတော်ပဲဗျအရိယတို့မြန်တို့အတော့သီလဆိုရဟန်းကယဟန်သီလလူကလူသီလယဟန်သီလကတော့928သိက္ခာပုဒ်သီလလူကတော့5ပါးသီလစသဖြင့်အဲ့ဒီကဲဆိုသီလကိုအထွတ်ထိပ်ထိအောင်အဓိကမှသီလပြောင်းပိုင်မသွားဘူးလားအဲ့ဒီလိုအရိယတို့သီလတို့ဒီအသက်တန်အသေးခံမသီလအညိုးမခံတဲ့သီလဖြစ်သွားပြီဆိုတော့အဲ့ဒါတရားတတ္တိလားသောတပ္ပတ္တိပဲတတ္တိလားအေးသောတပ္ပန်ကတတ္တိကိုဒီကတော့ရအောင်ကြိုးစားပါလို့တရားကမဆုံးတော့လို့ပဲဖြတ်ရအောင်9နာရီထိုးနေပြီရှင်းပြီနော်ကဲဒီလိုဆူတောင်းလိုက်ကြအောင်ဆိုသတ္တလောကထလူနာပြမတွေမြတ်ဖရာအေတရားစစ်တွေယောသေးလေးစားကျင်အာဟာဘိုးစေနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေအိမေသုံးပါကြည်မပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေကဘာတိသည်များထွန်ပနိုင်ပါစေအလိုရောက်ပြီသူတော်သင်ပေါင်းတဲ့ဤကဲ့သို့ဓမ္မဒေသနာဆင်အပြင်ဟောပေါ်ညွှန်ကြားရတဲ့ဓမ္မဒနာကောက်မှုကုသကစေနာနှင့်တကွာ
ထိုတရားဒေသနာတော်များကိုယူသိသွားပြီးနာဂမသရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအရသောသူတော်ကောင်းပေါင်းတို့နေတကားအလုံးကုန်သောဖရာတကားဖရာမအတွေ့ကြောင့်တကားကြောင့်မယဟန်တကားယမ်းမဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမယင်းတကားယင်းမအဝေယဝဇ္ဇဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဤဓမ္မဤသာခြင်းနဲ့ဆက်ဆက်သမတ်သောအလုံးစုံခုနှစ်သားမိကုသိုလ်ရှင်စေနာရှင်ပါရမီရှင်များနဲ့တကားရက်ွယ်သူရက်ွယ်သားမြို့တော်သူမြို့တော်သားတိုင်းသူပြည်သားကပါသူဝါသားပေါင်းလို့မှာဘေးဘရာဝေးကွာ၍ကိုယ်စိတ်နှပြကြမ်းမှချမ်းသာစွာဖြင့်မိညာဘုညာနိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေဟုသောပတ္ထနာစုပြု၍ဝမ်းမြောက်လို့မောသာဓုတန်မြန်မြန်ခေါ်လိုက်ကြပါတော့